ကျေးဇူးတော်ရှင်အဂ္ဂမဟာပဏ္ဍိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော်တွင်2ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတမာဒိဋ္ဌိ5မျိုးအမှတ်4တရားတော်ကောင်းမေတ္တာဖြင့်ခန္ဓာကိုမမြင်ဖြစ်ပျက်ကိုသာမြင်သောကြောင့်ခန္ဓာကိုစွန့်တယ်ဆိုတဲ့အဓိပ္ပာယ်မနေ့ကပြောခဲ့မှန်ပါဘူး၎င်းဘောဂနာတမာဒိဋ္ဌိသည်ဖြစ်ပြကုန်မြင်နေတဲ့အတွက်မမြင်လို့ရှိရင်ပြိဿသမုပ္ပါနောက်ကဆဲရမှာ၄လဲဆက်သေးရလားမဆက်ပါဘူးခင်ဗျအဲ့ဒီမဆက်တာထောက်လိုက်လို့ရှိရင်လည်းတဏှာဥပါဒံကံကိုလည်းစွန့်မိသားကြမှန်ပါဘူးဒါကြောင့်ဥပဒနာဓမ္မရိတိသည်နှစ်ကိစ္စကိုကောင်းကောင်းရွတ်ဆောင်တယ်လို့မှတ်ပါမှန်ပါဘူးရှင်ရင်းကဖြစ်ပြကမြင်တော့ကြောင့်ခန္ဓာစွန့်မှန်ပါဘူးနောက်ပိုင်းကပြိဿသမုပ္ပါကိုဥပဒနာဓမ္မရိတိကဖြတ်လိုက်တော့ကြောင့်တဏှာဥပါဒံကံဒီလဲစွန့်မှန်ပါဘူးဒါကြောင့်ဓမ္မရဝိပဿနာဓမ္မရိတိသည်အလွန်ကျေးဇူးများတဲ့ဓမ္မရိတိပဲလို့ဆိုလို့ရှိရင်မလွယ်ဘူးပေါ့လွယ်ပါဘူးတေတေချေယဝိပဿနာဓမ္မရိတိသည်ရည်ကြီးတယ်ဆိုတာသာသနာ့ဓမ္မပေါ်လာလို့အထုတလဲရည်ကြီးတယ်လို့မှတ်ချက်သံပါဘယ်ချိန်ပေါ်ပါလိမ့်သာသနာ့ဓမ္မပေါ်တယ်လို့မှတ်ထားကြပါကောင်းမေတ္တာဖြင့်ဥပဒနာသမာဓိဋ္ဌိကဖြင့်ခီးပောက်ပြီမက်သမာဓိဋ္ဌိကြတော့မနေ့ကဘယ်လိုပြောခဲ့တုံးဆိုတော့ဥပဒနာပြီးမက်ဆိုင်တဲ့ခါကြလို့ရှင်းဖြင့်သူလည်းတူပဲတဲ့ခန္ဓာလည်းသူမမြင်တော့ဘူးမမြင်တော့ကြောင့်ခန္ဓာလည်းစွန့်မိတတ်ကြမှန်ပါတယ်ခန္ဓာချုပ်ငိမ့်တာကိုမြင်တော့ကြောင့်လည်းနိဗ္ဗာန်ကိုသူမြင်တယ်လို့ဆိုရလဲအမှန်ဖြစ်တယ်မှန်ပါတယ်နောက်ကဒိဋ္ဌိဝိကိစ္ဆာရိဟုသောကိလေသာတွေကိုလည်းသေးသေးချာချာဖြတ်နိုင်တော့ကြ။အော်မက်ကတော့သုံးကိစ္စရွတ်ဆောင်တယ်လို့မှတ်ထားကြပါဘုရား။မက်ကဘယ်နှကိစ္စ?မက်ကသုံးကိစ္စရွတ်ဆောင်သည်ဥပဒနာကနှစ်ကိစ္စရွတ်ဆောင်သည်လို့မှတ်ထားပါနော်။အဲ့ဒါကဓမ္မတွေတို့ဒီကားလဲဆိုလို့ရှိရင်ဖြင့်ဥပဒနာသမာဓိဋ္ဌိရှိသေးသလားမက်သမားရိသိရောက်ပလားလို့ဆိုတဲ့ဥစ္စာအလုံးလုံးနေတဲ့ပုံကိုယ်တွေမှာတော့ခြားခြားနာနာသိလိမ့်မယ်နော်မှန်ပါပါတို့ကဥပက္ခနာသမားရိသိတွေရှိနေလို့ရှိရင်သုလသောတာပန်ကိုမှတ်လိုက်မက်သမားရိသိရောက်လို့ရှိရင်ဖြင့်မဟာသောတာပန်ကိုမှတ်လိုက်မှန်ပါရှင်းပြီနော်မှန်ပါဥပက္ခနာသမားရိသိတွေတော့မှန်ပါပါမက်သမားရိသိရောက်ရင်မှန်ပါပါဒါပြန်ဒကာရမတွေဥပဒနာသမာဓိဋ္ဌိကဘာကိုစွန့်ကြတယ်လဲခန္ဓာမှန်ပါဘူးအဲသူကနိဗ္ဗာန်မမြင်ဘူးနိဗ္ဗာန်မမြင်ဘူးမှန်ပါဘူးသူကလည်းနိဗ္ဗာန်မမြင်တဲ့အတွက်ဩခန္ဓာလည်းစွန့်ဒိဋ္ဌိလည်းစွန့်နိဗ္ဗာန်မမြင်ဘဲနဲ့စွန့်ရသည်ဖြစ်လေသောကြောင့်နိဗ္ဗာန်ဒီဥသောဆွဲကံရမရသောကြောင့်တဏှာကိုစွန့်တယ်ဆိုညာဆိုတာအမြင့်မပြတ်ဘူးမှန်ပါဘူးဘာကြောင့်လုံးလုံးမေးလို့ရှိရင်ဖြင့်နိဗ္ဗာန်တည်းဟူသောတရားကိုဆွဲကံရကောင်းမမရသေးလို့မှန်ပါဗျာရှင်းပြီနော်ရှင်းပါဗျာနိဗ္ဗာန်တည်းဟူသောတရားကိုဥပဒနာညာကဆွဲကံလို့ကောင်းမမရဘူးလားမရပါဘူးအဲ့ဒီကဲတော့မရသေးတဲ့အတွက်ဘုန်းကြီးတရားဓမ္မတွေ၌ကိလေသာကိုဖြတ်တဲ့နေရာမှာအမြင့်တွေကမပြတ်ဘူးဆိုတဲ့ဥစ္စာမှတ်ထားပါမှန်ပါမက္ကမရိတိကတော့နိဗ္ဗာန်ကိုဆွဲကံစွာဆွဲကံရရတဲ့အတွေ့ခန္ဓာလည်းစွန့်နိဗ္ဗာန်လည်းဆွဲကံရကိုသူအဆွဲကံတယ်ဆိုတော့အာယုံပြုတာပါပဲမှန်ပါဒီကဲတော့အာယုံပြုနိုင်တော့ကြောင့်နိဗ္ဗာန်ဒီသောတရားကိုဆွဲကံပြီးဒီကာလမှာကိလေသာကိုဖျားသည်ဖြစ်သေးသောကြောင့်ဒိဋ္ဌိဝိညာကိလေသာအမြင့်နဲ့ကွာပြတ်တယ်လို့ဥက္ကမန်တို့ဥပအောင်တို့မှတ်ဖို့ပေါ့မှန်ပါမှန်ပါကောင်းနေတာဖြင့်ဃာရမတို့မရပြီဖို့ဆိုတာဒီအကာလီကောလို့မှတ်လိုက်တာပေါ့မှန်ပါဗျာအကာလီကောခါမနေကျုပ်ပြီဘာဖြစ်တော့မရပြီဖို့ရပါစို့လို့ဤတောင်းတာပေါ့မလိုပါဘူးမှန်ပါဗျာလိုသေးလားမလိုပါဘူးဗျာမရပြီဖို့လာတာပဲမှန်ပါဘာကြောင့်လဲမဲတဲ့ခါကျလို့ရှိရင်အနန္တပစ္စယောချာမရှိမှုရဲ့ခြေစပြုတယ်ဆိုတော့မရပြီဖို့လာတာပဲပထမပြည့်ရင်းနဲ့ကြိုက်ကြည့်လဲမနန်ရှင်းပြီးဒီကလာနေတော့တယ်လို့ဥပါရုံမှတ်ရလိမ့်မယ်မှန်ပါဗျာမဲ့ချုပ်သွားဒီနေရာမရူလားဟာရယဝတုကောမှာထိုပဲလာမယ်ဆိုတာဒကာရမတွေသိထားပါ။ကောင်းပြီဒါဖြင့်ဒီထဲမှာအလုတ်သမားတွေလည်းအများကြီးပါကြတယ်။
အလုပ်လုပ်ပြီးကြလာနေကြတယ်လေအများကြီးပါကြပါရဲ့အဲ့တော့ကိုယ့်ဟာကိုယ်ဆုံးဖြတ်ချက်ချနိုင်တဲ့အချိန်နေရောက်အောင်တော့ပြန်လှုပ်လဲလှုပ်ထားရပါမှန်ပါဘူးဒီနေ့ပြောမယ့်အတိပဲဒီဖုံးကြတာကိုနောက်ဆုံးပဲမှပြောတို့ဒီသောတာပန်တည်မလားမတည်ဘူးလားတည်ခဲ့တော့သောတာပန်အမြင်ကိုရှင်းအောင်ပြောမယ်မှန်ပါဘူးဒါကိုယ့်ဟာကိုယ်ကဲခတ်ပေါ့ဗျာမှန်ပါဘူးဘုန်းကြီးကတော့ဖြင့်အော်ဒီဃာရမတွေအပယ်လေးပါသေးသေးရှာရှာတကားပိတ်တဲ့အမြင်ဟာဒီအမြင်လို့ပြောပြအပယ်လေးကတော့မပိတ်သေးတဲ့အမြင်ကတစ်မျိုးအပယ်လေးပါတကားပိတ်တဲ့အမြင်ကတစ်မျိုးဥပအောင်လို့နှမျိုးပေါ့ဗျာမှန်ပါဗျာကောင်းနေတာဖြင့်ဃာရမတို့ဒါပဲမလာတော့လို့မေးတဲ့အခါကျတော့မှအရေးကြီးမှတ်ရလိမ့်မယ်နော်မှန်ပါဘူးမူလပဏာသပါဠိတော်မူလပဏာသပါဠိတော်ဆိုတော့ဘုရားခင်ကိုရမေကြီးပါဠိတော်လို့ဆိုတော့ဒကာရမတွေကမှိုက်တယ်။အော်ကိုယ်တိုင်ပြောတာပါလား။ရှင်းလား။ရှင်းပါပြီ။ပါဠိတော်ဆိုတာဘာပါလဲ။ကိုယ်တိုင်ပြောတာ။ဒုညာစီကကြားတာကိုထောက်ခံချက်ပေးတာမဟုတ်ပါဘူး။မှန်ပါဗျာ။ကိုယ်တိုင်ဘုရားခင်ကိုရမေကြီးကိုကဖွင့်ရပြီးပြောတာလို့ဥက္ကမောင်တို့မှားလိမ့်မယ်။မှန်ပါဗျာ။ဒါကြောင့်သောတာပန်တည်ပြီးတော့ပုဂ္ဂိုလ်အမြင်ကိုဘုရားခင်ကိုရမေကြီးကိုသစ္စကပရိပိုက်ကမေးလို့ဘုရားသခင်ကိုရမေကြီးကသောတာပန်ဉာဏ်ဆိုတာဒါပဲရှိလို့ပြေးပြေးချာချာကိုရောကြီးကနှုတ်ဖွင့်ပြီးပြောတာကိုဒကာဓမ္မတွေကြားရမှာမရောက်သေးတဲ့ပုဂ္ဂိုလ်အတိအမြင်ရောက်မဟုတ်ပါရောက်ပြီးသားပုဂ္ဂိုလ်များကတော့စိတ်ချတော့ပဲလေးပါးတကားပိတ်ပြီးသံဃာခရီးမှာဖြင့်ဒုက္ခကတိုင်းဟာကိုယ်ငလောက်ရှိပြီလို့ဆိုကြပါသလိုမှန်ပါဗျာတိုင်းတာဖြင့်သစ္စာပြပိုက်ကိုဘုရားသခင်ကိုရမေကြီးကသစ္စာပြပိုက်နဲ့ဘုရားခင်ကိုယ်များကြီးအမေဖြစ်လုပ်တယ်ဆိုတာတော့အဲ့ဒါရှေးပိုင်းကအသာထားပါတော့နောက်တော့သစ္စာပြပိုက်ရှုံးပါတယ်အမေဖြစ်လုပ်တဲ့နေရာမှာသစ္စာပြပိုက်ရှုံးတော့သူကမေးရပါမှမရှိတော့သူ့ကိုပဲဘုရားခင်ကိုယ်များကြီးကလက္ခဏာ3ပါးတွေဟောဟောပေမဲ့သူကကြွထိုက်တဲ့ပုဂ္ဂိုလ်ကမဟုတ်လို့မကြွပါဘူးမကြွပါဘူးဘုရားဟောတိုင်းလဲကြွတယ်လို့ခင်ဗျားတို့မယူကြနဲ့နော်သစ္စာပြပိုက်သေးချာလက္ခဏာ3ပါးဟောတာပဲဟောတာဟောညာဆိုလဲကျွတ်ပါရလားကျွတ်ပါဘာသာပါရင်မဲဝါသနာပါရင်မဲခြေစင်းများတယ်လို့မှတ်ထားကြပါဒါနဲ့မေးစရာသူကုံသုံးကုံတဲ့အခါကျတော့မှသူညာထဲမှာပေါ်လာတာသူဘယ်လိုမေးလိုက်သလဲဆိုတဲ့ရှင်ဗျာတဲ့ဒိဋ္ဌိ6ယောက်သာသနာတော့ရှိတယ်အဲ့ဒီဒိဋ္ဌိ6ယောက်သာသနာမှာတော့ဖြင့်သူတို့တပည့်တွေဟာအဲမဂ္ဂလိရှိယဂေါတလာရှိသွားလိုက်ပူရဏရှိသွားလိုက်တပည့်တွေကတောင်ပြောင်းမြောက်ပြောင်းပြောင်းမြင်လို့ပြောင်းပြီးရှုပ်ပွေနေတာပဲခဗျာမမြဲဘူးပေါ့ဗျာမှန်ပါဘူးဒိဋ္ဌိရှိယကြီးတွေကအမျိုးမျိုးဖုံဖုံတရားဓမ္မတွေဟောညာညာတယ်တပည့်တွေကမြဲလားမြဲပါဗျာသူရှိယရှိရောက်သွားဒီရှိယရှိရောက်သွားအယူမမြဲလို့ရောက်သွားတာလို့မှိုက်တယ်မှန်ပါဗျာဘယ်လိုကြောင့်မလဲအယူမမြဲလို့ပါဗျာအယူမမြဲလို့ရောက်သွားတာလို့ခွင်းတဲ့ဓမ္မတွေမှတ်ထားလိုက်တယ်ရှင်းတယ်သူအဲ့ဒါတွေမြင်နောက်ပြန်ဘုရားသာသနာတော်မှာဥက္ကမုံကြည့်ပြန်တယ်နော်မှန်ပါပါဘုရားသာသနာတော်မှာကြည့်တော့ဘုရားဣတိပိသားတွေသောတာပန်ဒီဝိဒပုဂ္ဂိုလ်တွေဟာဘယ်သာသနာမှမဂ္ဂလိစီလည်းမသွားကောတလစီလည်းပူရဏစီလည်းမသွားသိဉ္စီစီလည်းမသွားဒီမှာပဲမြဲမြဲဆွေဆွေကြီးကြိုးစားအထုတ်ပြီးဒီကလာဒီမှာပဲနေကြရတာဘယ်မှပြောင်းရင်းရွှေ့ခြင်းမရှိဘူးအဲ့ဒါဒီသစ္စာပြပိုက်ကမြင်မြန်တယ်မှန်ပါဒီတော့ဘုရားသခင်ကိုရမေကြီးတော့ရှောင်းပါပဲလို့သူစိတ်ထဲပေါ်လာတယ်ရှင်ပြတပါတော့သာသနာတော်မှတပည့်တွေကတော့ဖြင့်ဘုရားဟူပြောင်းတီပြောင်းနေအယူဝါဒမမြဲကြဘူးအရှင်ဘုရားသာသနာတော်ကတပည့်တွေကတော့ဖြင့်အရှင်ဘုရားသာသနာမှတပါဘယ်မှမရှိဘူးအဲ့ဒါဘယ်ဘောလဲဘုကမမေးပြီနော်အဲ့ဒါရဟန်းတွေလေးစားစွာနဲ့မှတ်စမ်းပါလေးစားစွာနဲ့မှတ်စမ်းပါငါဘုရားသာသနာတော်မှာရှိတဲ့တပည့်တွေကတော့အမြင်မှန်ရသွားတယ်ကွာဒါကြောင့်အမြင်မှန်ကိုသူတော်ပြောတဲ့ညာနဲ့ပါဇက်ပြောနဲ့မြင်တာမဟုတ်ဘူးကိုယ်တိုင်မြင်ရသွားလို့မပြောင်းရဘူးခေတဘောကြလားကြပါကြပါသူတော်ပြောတဲ့ညာနဲ့တရားနာပြီးမြင်တဲ့အမြင်မင်းမဟုတ်ဘူးကွာဟုတ်ပါဘူးကိုယ်တိုင်မြင်တဲ့အမြင်ရသွားလို့သူမပြောင်းဘူးအဲ့ဒါမပြောင်းတဲ့အကြောင်းဣတ္တဝရာခောအဂိဝဒနာသရုတသနာကရောဩဝါဒကရောတိဏဝိသိကိသောဝိတကတံကတောဝေတရိဇ္ဇပါတော်အပရပိစီသတ္ထုသာသနေဝိဟရတိဒါကိုရမေကြီးက
သစ္စကပြပိုက်ကိုသေချာဟောလိုက်မှန်ပါဒါတောတပံတိပိဒပုဂ္ဂိုလ်ဤအမြင်ကိုအကျေပြောမလို့လေဒကာဓမ္မတွေမှတ်ပြီးတော့မှန်ပါတောတပံတိပိဒပုဂ္ဂိုလ်ဤအမြင်မှန်ကိုပြမယ်မှန်ပါတောတပံတိပိဒပုဂ္ဂိုလ်ကတော့ဘုရားသခင်ကိုမြကြီးကဟောတယ်ရုပ်တင်နန္ဒရာကုံဖြစ်ပြီးပြတဲ့သဘောကြီးပဲအဲ့ဒီဖြစ်ပြီးပြတဲ့သဘောကြီးပဲဆိုတော့သူတို့ကလည်းဖြစ်ပြီးပြတဲ့သဘောပဲမရရအောင်ရှားပြီးဒီကလည်းကြည့်ကြတယ်နော်မှန်ပါဒါဒီတိုင်းမှန်ကြည့်လဲကြည့်ဟင်အားလည်းအထုတ်ဒီလိုမြင်သွားတယ်ဒီလိုမြင်သွားတဲ့အခါကျတော့သူတို့စိတ်ထဲမှာတော့အမြင်ကဘယ်လိုဖြစ်လာတော့ဩပထမဖြစ်ပြတယ်မြင်လိုက်တယ်ဖြစ်ပြတယ်မြင်ပြီးဒီကလည်းဖြစ်ပြတယ်ဘယ်လိုရမလဲဆိုလို့ဖြစ်ပြပဲသူတို့ကြည့်တယ်ကြည့်တဲ့အခါကျလို့ရှိရင်သူတို့စိတ်ထဲဘယ်လိုပေါ်လာတော့ဆိုတော့ဩပုဂ္ဂိုလ်ရဲ့လို့တတ္တဝါရဲ့လို့ကိုယ်ခန္ဓာကြည့်လိုက်ကြည့်လိုက်အာထုံနေတဲ့အခါမှာသူများခန္ဓာကြည့်လိုက်ကြည့်လိုက်ပုဂ္ဂိုလ်တတ္တဝါကိုရှာမတွေ့ဘဲနဲ့ပုဂ္ဂိုလ်တတ္တဝါလုံးဝမရှိဘူးဆိုတော့ဒိဋ္ဌဝိသိကိစ္စောလုံးကြီးသောဝိသိကိစ္စရှိသွားတယ်ကုခတ်ပြီးတော့ပုဂ္ဂိုလ်တတ္တဝါမရှိဘူးဆိုတဲ့သဘောဟာသူစိတ်ထဲဆုံးဖြတ်ချက်ချထားမှန်ပါတယ်တပည့်ကြတရားတွေကြည့်လိုက်တဲ့အခါကျတော့ဖြစ်နေပြက်ဖက်တွေ့မှန်ပါတယ်ပုဂ္ဂိုလ်တ attva ဖြင့်ရှားလို့ကုန်မတွေ့ဘူးအဲ့ဒီအမြင်မှန်ရှိဥစွာစရရကွာမှန်ပါဗျာဒကာရမတို့ကသတ္တဗံအမြင်မှန်နော်မှန်ပါဗျာသတ္တဗံတည်ပြီးတဲ့ပုဂ္ဂိုလ်ကြီးအမြင်မှန်လို့မှတ်စမ်းပါမှန်ပါဗျာသတ္တဗံတည်ပြီးတဲ့ပုဂ္ဂိုလ်ကြီးမှန်ကကိုယ်ခန္ဓာစိုက်ကြည့်လိုက်ကြည့်လိုက်ထိုကဲ့သို့အလုခွန်ကိုဝင်ပြီးစိုက်ကြည့်လိုက်တဲ့အခါကျလို့ရှင်ဖြင့်ပုဂ္ဂိုလ်လည်းမရှိဘူးသတ္တဝါလည်းမရှိဘူးဓမ္မတစ်ခုဖြစ်ပြီးဓမ္မတစ်ခုပြတ်တယ်နောက်ဓမ္မတစ်ခုဖြစ်ပြီးနောက်ဓမ္မတစ်ခုပြတ်တယ်ဒါတွေပဲတွေ့ပြီးဒီကလာနေတော့ကြောင့်သူမှပုဂ္ဂိုလ်တ attva လုံးဝမရှိဘူးပုဂ္ဂိုလ်တ attva ရှိတယ်ဆိုတော့တန်တရားအကုန်ပြုတ်ဖက်သွားတယ်မှန်ပါပုဂ္ဂိုလ်တ attva ရှိသေးသလားမရှိသေးသလားဆိုတော့တန်တရားသူမှလွန်မြောက်သွားတယ်မှန်ပါရှင်းမလားရှင်းပါဒါတော့ဗာမြင်တော့မှန်ပါခန္ဓာကိုယ်ကြည့်လိုက်တဲ့အခါကျတော့ဖြစ်တယ်နဲ့ပြတာပဲဓမ္မအရေးတွေတွေ့ပြီးကြတော့အော်ပုဂ္ဂိုလ်တ attva ဆိုတော့လုံးဝမရှိတာပါလားဒိဋ္ဌဝိသိကိစ္စောပုဂ္ဂိုလ်မရှိတ attva မရှိဟူယုံမှားခြင်းကိုကုခတ်သွားတယ်အဲ့ဒါကြောင့်လေဒီသာသနာတော်မှာနေတဲ့ပုဂ္ဂိုလ်ဟာဘယ်သာသနာမှမရှိဘူးဒီလိုမြင်နေလို့မရှိတာမှန်ပါပုဂ္ဂိုလ်တ attva ခန္ဓာထဲမှာရှားလို့ကိုမတွေ့ဘူးဒါကဒကာဓမ္မတွေလည်းထူးထူးလည်းလည်းမှတ်အလုတ်ခွင်ကိုဆိုတာပါအိမ်ငါရောက်လို့အလုတ်မဝင်တဲ့အချိန်ကျတော့ဒါငါသားပဲငါသမီးပဲငါမိပဲငါမြေပဲဒါမှရှိပါတယ်ကိစ္စမရှိပါဘူးရှိရမှာပဲမှန်ပါတာသေးလုံးငိုရံငိုပါစေသမီးတွေလုံးငိုရံငိုပါစေသောတာပန်ငိုရဲဆိုတော့အထူးဆန်းမှုပါဘူးငိုရတဲ့တရားမှသူမပဲရသေးငိုသေးတာပေါ့မှန်ပါငိုရတာဒေါသကိုဒေါသမှသူမပဲရသေးပဲကိုမှန်ပါအဲ့ဒါဖြင့်ဒုသောသောတာပန်တဲ့အမြင်ကတော့တရားနဲ့ခန္ဓာကိုယ်စိုက်လိုက်လို့ရှိရင်ဥက္ကမုံကြီးပုဂ္ဂိုလ်တ attva ဩအဟုတ်မရှိတာပါလားလို့သူညာနဲ့မှရှင်းနေတယ်မှန်ပါအလုံးလုံးတဲ့အခါမှာဘုရားတော်ကဘုရားဆိုတာရှင်းမရှိဘူးဆိုတာသူညာနဲ့မှရှင်းပါရှင်းပါဘာ။အဲ့ဒီညာရလို့ရှင်းတရားဓမ္မတို့ဘုရားသိမ့်တရားပင်မဲ့ခရစ်ယာန်ကဆွဲဆွဲမာမေရင်ကဆွဲဆွဲဟိန္ဒူကဆွဲဆွဲဆွဲကြတာကဆွဲမရတော့ဘူး။မှန်ပါဗျာ။ညမောလို့ဒါလည်းမှမရသေးလို့ရှင်းတရားဓမ္မတို့ငွားလို့ဘာသာပြောင်းသွားတယ်လေရှိလိမ့်မယ်။မှန်ပါဗျာ။တန်ရောရှင်သမှုတရားကြောင့်ပြောင်းသွားတာကိုရှိပါဗျာ။အဲ့ဒါလေတရားဓမ္မတို့ခဏကဒိဋ္ဌိနဲ့ဝိသိကိစ္စမပယ်နိုင်သေးလို့ပြောင်းသွားတာမှန်ပါဗျာဒါကြောင့်တဘာဝသာသနာမှာနေတဲ့ပုဂ္ဂိုလ်ကဟိုပြောင်းလိုက်ဒီပြောင်းလိုက်ဆိုတာရိပ်မိကြတာရိပ်မိပါဗျာအင်းတန်တဲ့ဝိသိကိစ္စကမပယ်ရသေးတော့ဆုံးဖြတ်ချက်ကမကြသေးတဲ့အတွက်ပြောင်းသွားသည်လို့သေချာမှတ်ပါမှန်ပါဗျာရှင်းမလားရှင်းပါဒါပြန်ခွင်းတို့ကဓမ္မတွေအရေးကြီးပြောရမယ်စကားအချိန်ရောက်လာတယ်လို့ဥပအောင်ဆိုချက်ဆိုတယ်မှန်ပါဗျာမလို့ကြောင်တော့ဆိုတော့အခုဘုရားတရားကျမ်းဂါရသားတွေသမီးတွေဘုရားဘာသာအစစ်တေးဤသားတွေသမီးတွေမြည်တွေမြစ်တွေအကံဖြစ်ကြညာတော့လေဩတို့တော့ဖြင့်ဒီဘုရားစိတ်အေးရပြီလို့ဘယ်မှပြောင်းစရာရွှေ့စရာမရှိဘူးလို့ဒီလိုမြည်လိုက်ပါနဲ့ဘုရားနဲ့မာရီဝိသိကိစ္စလေးရှိနေသေးလို့ရှိရင်ဖြင့်မဲ့နဲ့မပယ်သေးလို့ခဏအဖြစ်နဲ့ပြတ်မှတော့ဘာမှမရှိဘူးဆိုတော့ဆုံးပြတ်ချက်မှမကြသေးရင်အယူတိုင်းကိုပြောင်းသွားလိုက်မယ်လို့မှတ်ပါမှန်ပါဗျာသဘောကျလားမှန်ပါဗျာအယူတိုင်းပဲယူကလာလာငွေနဲ့ဖြောင်းဖြောင်းတန်ရုံးစင်နဲ့ဖြောင်းဖြောင်းပြောင်းနိုင်ဦးမယ်ဆိုတဲ့သေချာမှတ်ပါမှန်ပါဗျာ
မရှိတော့ရေးကြည့်တော့နော်ဒါဖြင့်အယူပြောင်းခြင်းအကြောင်းဒီဝိသိကိစ္စမကုံလို့ပြောင်းတာပဲမှန်ပါဗျာဝိသိကိစ္စမပယ်နိုင်သေးတဲ့အတွက်ပြောင်းတာပဲမှန်ပါဗျာကမ္မန္တရေးကြည့်လို့ဒီနေ့စိတ်ပြောနေတယ်နော်မှန်ပါဗျာဘုရားဓမ္မတဲ့အယူမပြောင်းတဲ့အဖြစ်ကကိုယ်တိုင်အမြင်မှန်ရထားမှာနော်မှန်ပါဗျာခန္ဓာကိုယ်ထဲမှာရှောက်ပြီးကြလာကြည့်လိုက်တဲ့အချိန်မှာပရိစ္ဆေသမုပ္ပါဓမ္မတွေအကြောင်းတိုက်ဆိုင်လို့ပေါ်လာတယ်ကြည့်လိုက်တဲ့အခါဘယ်နုံပုဂ္ဂိုလ်လည်းမရှိဘူးတတ္တဝါလည်းမရှိဘူးယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးဓမ္မသဘောတိုင်းဖြစ်ပြီးဓမ္မသဘောတိုင်းပြည့်နေတာပဲဓမ္မဖြစ်ဓမ္မပြည့်ပဲရှိတယ်ဒီလိုသိပြီးဒီကလာနေတဲ့ပုဂ္ဂိုလ်ကတော့ဓမ္မဖြစ်ပြီးဓမ္မဖြစ်တာသာဓမ္မဖြစ်ပြီးဓမ္မပြည့်တာသာရှိတယ်လို့ဆုံးဖြတ်ချက်ကြာနေတဲ့ပုဂ္ဂိုလ်များဟာဝိရိကိစ္စလွန်မြောက်သွားသောကြောင့်ဘာဝိရိကိစ္စခန္ဓာကိုယ်တော့မရှိသောကြောင့်ဘယ်ယူဝါဒမှပြောင်းလို့လွဲလို့သွားလိုက်မယ်ဆိုတာမရှိတော့မှန်ပါဗျာမဟုတ်လို့ရှင်ဒီဘုရားကြောင့်ရခရတကကြီးနောက်ဘုရားကြောင့်လို့ရှင်ခရစ်ယာန်မဟာမေတ္တာမှန်ပါဗျာဖြုံးဖြုံးပါတပည့်ကြဒါဖြင့်တရားခံမှတို့ဒီလိုဆိုလို့ရှိဖြင့်စစ်တော့ဟာအပယ်လေးကပဲဆိတ်ချရတော့မလို့ကြပါဗျာလက်ဒီဝိဇိကံကြီးနေသေးတယ်လို့ဥက္ကမောင်ဆိုလိုက်မဆိုလိုက်ကြပါဗျာတော်မိတာဖြင့်ဒကာရမတို့ဒီရှင်နေဆောက်အောင်လှုပ်ထားကြဇမ်ပါဆိုတော့ဘုန်းကြီးကတိုက်တွန်းတယ်မှန်ပါပါဘုရားခန္ဓာကိုယ်ကြည့်လိုက်တဲ့အခါကျတော့ဒီတိုင်းခင်ဗျားတို့ချင်းမိမမိဘချင်းကြည့်ယောက်ျားယောက်ျားချင်းရှိဗားရသမီးတွေရှိဒီကြည့်တာကိုဘုန်းကြီးတို့မစိုးလိုပါဘူးအလုတ်ခွင်ဝင်တဲ့အချိန်မှာဟိုသေးသေးချာချာကြည့်ခန္ဓာကိုယ်ထဲမှာဘုပါလာတဲ့စိတ်ကလေးကြည့်လိုက်ဟောအခုဖြစ်ပြီးဘုပြတ်သွားတာဘယ်နှုံးယောက်ျားလားမိမလားငါလားသူလားလို့ဝေခံကြည့်လိုက်တာပေါ့နော်ဝေခံကြည့်တဲ့အခါကျတော့ဖြစ်တယ်နဲ့ပြတ်တာပဲတွေ့မှာပါပဲမှန်ပါပါတခြားဘာတွေ့ရရှိဘာမှတွေ့မှာပါဗျာဘာမှတွေ့ရမရှိဘူးဖြစ်တယ်နဲ့ပြတ်တာပဲတွေ့မယ်ဆိုတော့ဩပုဂ္ဂိုလ်တ attva ဆိုတော့လုံးဝမရှိတဲ့သဘောပါလားလို့ကိုဉဏ်နဲ့ရှင်းသွားလို့ရှိရင်အဲ့ဒါသောတာပန်အမြင်လို့မှတ်ပါမှန်ပါဂျိုးပေါက်လာနိုင်မယ်လို့မောင်းမယ်တရားအမြင်မှန်ရတာပဲလို့ဆုံးဖြတ်ချက်ချာမှန်ပါပါဗျာဂျိုးတော့ပေါက်ဦးတာအမြင်မှန်မယ်လို့မှတ်ပါမှန်ပါဗျာတဘောပါကြပါပါဒါဖြင့်အမြင်မှန်ဆိုတာကအလုတ်ကောင်ဝင်လိုက်လို့ရှင်းဖြင့်ဓမ္မဖြစ်ဓမ္မပြတ်တာသာမြင်ပြီးပုဂ္ဂိုလ်တ attva ရှာမတွေ့တဲ့အမြင်မျိုးမြင်ခဲ့လို့ရှင်းဝိသိကိစ္စလွန်မြောက်တဲ့အမြင်ဖြစ်လေသောကြောင့်ဝါဝိသိကိစ္စမရှိတဲ့အမြင်ဖြစ်လေသောကြောင့်ဒီဘုရားသာသနာမှတပါဘယ်သာသနာမှမပြောင်းတော့ဘူးမှန်ပါဗျာဒီကြမှာစိတ်ချရတယ်ဥပါဘုမှန်ပါဗျာငမယ်စိတ်မချရသေးဘူးကြပါပါဗျာဒါဘုရားသခင်ကိုရမေကြီးကိုသေစကပြပိုက်ကမဲလို့သောတာပန်အမြင်ကိုသေသေးချာချာဖြေနေတာလို့မှတ်သမှာမှန်ပါဗျာ။ကောင်းပြီတဲ့ဓမ္မလေးကြည့်လိုက်လို့ရှင်းဖြင့်ဖြစ်မှုနဲ့ပြမှုမှာတပါဘာမှမရှိဘူး။ပုဂ္ဂိုလ်တ attva ဆိုတာလုံးဝမပါပါလားလို့ကိုဉဏ်နဲ့မှခုဟာကိုဆုံးဖြတ်ချက်ချိုက်သမှာမှန်ပါဗျာ။ချာပြီးဒီကလာနေတော့ဩဒါကြောင့်ပဲဖရာလည်းဟောပြတာပဲကို့အမြင်နဲ့လည်းပုဂ္ဂိုလ်တ attva အသေးချာမရှိပါလားခုညာနဲ့မျိုးလုံးမိတ်ကြည့်လိုက်တဲ့အခါကျတော့ဖြစ်တယ်ပြက်တယ်စိတ်ကြီးလည်းဖြစ်တာပြက်တာဝေဒနာကြီးလည်းဖြစ်တာပြက်တာပဲဘယ်ပုဂ္ဂိုလ်တ attva လုံးဝမရှိပါလားဆိုတော့ပုဂ္ဂိုလ်တ attva ရှိသေးသလားလို့ထင်တဲ့ဝိသေကိစ္စနေနေလေးရနေနေပါဗျာမနေနေတော့ဒိဋ္ဌိနဲ့ဝိသေကိစ္စတွဲပြုတ်သွားမှန်ပါဒိဋ္ဌိနဲ့ဝိသေကိစ္စတစုံလုံးပြုတ်သွားမှန်ပါအဲ့ဒီတစုံလုံးပြုတ်သွားတာဒီဘုရုမြင်တော့ဆိုတာဥက္ကမောင်ရိမ့်မိဒီမြန်မာလူမြန်မာအဲ့ဒီအမြင်ရောက်မှဒကာရမတို့ခင်ဗျားတို့ချစ်တို့ဒီအပယ်လေးပါးကစိတ်ပိတ်တယ်ဆိုတာတကယ်စိတ်ချရမှန်ပါဗျာဘုရားကိုဆုံးမဲ့အချနိုင်ငံတော်မှန်ပါဗျာဒါဖြင့်တိဏ္ဍဝိဇိကိစ္စလေးချက်ခေါ်တယ်ဖေကဝိကတကတံကတော်ဝိကတကတံကတော်တဲ့ကင်းသောဝိဇိကိစ္စတွေ့တော့ချင်းမရှိတော့ဩခန္ဓာကိုယ်ရဲ့ရှောက်ပြီးဒကာရမတွေဥပဒနာအခန်းကိုဝင်တက်ပြီးကြည့်လိုက်တာပေါ့ဗျာကြည့်လိုက်တဲ့အခါကျတော့ခုနကတည်းကအဲပုဂ္ဂိုလ်သတ္တဝါဆိုတဲ့ဥစ္စာလုံးဝမရှိပါလားသိသိချာချာကြည့်လို့မရှိလေပါလားဓမ္မတွေဖြစ်ပြီးဓမ္မတွေပြည့်နေတာပါလားလို့ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်တွေးတော့ဆရာကိုဒီထဲမှာဒါလေးကငါလားဒါဟိုဟာလေးကသူလားဒီလိုလိုက်တွေးတော့ဆရာကိုမလာတော့ဘူးကဲမလာပါဘူးဖြစ်တယ်နဲ့ပြတယ်ပဲတွေ့နေတာပဲမှန်ပါပါတော့ကြပါလားကြပါပါဘာတွေ့နေဖြစ်တယ်နဲ့ပြတယ်ဖြစ်တယ်နဲ့ပြတယ်လေးတွေကခန္ဓာကိုယ်ရဲ့မညာနဲ့ကစိုက်လိုက်ဒါလေးတွေ့စိုက်လိုက်ဒါလေးတွေ့နေတော့ဝိကတကတံကတော့ကင်းတော့ယုံမှားခြင်းကိုကင်းတော့ပြေတော့ခြင်းရှိ
ပုဂ္ဂိုလ်တ attva ဆိုတာဟဲ့လုံးဝကိုမရှိပါဘူးကွဘယ်လိုတွေးတွေးမရပါဘူးကွတေးတေးချာချာကိုညာနဲ့ကိုကိုဆုံးဖြတ်ချက်ချပါတယ်ဓမ္မအဖြစ်ဓမ္မပြက်ဆိုတာဒါပဲရှိတော့တယ်လို့ဆုံးဖြတ်ချက်ချလိုက်မှန်ပါပါရှင်းပြီနော်ရှင်းပါပြီအဲ့ဒီကတော့ဒုတိယချက်မှာလည်းပုဂ္ဂိုလ်တ attva ကင်းတာကိုပဲလွန်မြောက်တာနဲ့တွေးတော်ခြင်းမရှိတာပါပဲအရင်ကလွန်မြောက်တယ်နောက်ကတွေးတော်ခြင်းမရှိတော့ဘူးတဘောကြလားတဘောကြအရင်ကတဘောကြပါဗျာဝိကတကတံကတော်ဆိုတဲ့ဥစ္စာတိဏဝိသိကိစ္စဆိုတာအရင်ကလွန်မြောက်တာနောက်ကတွေးတော်ခြင်းကင်းတယ်တဘောကြလားကြပါဗျာအရင်ကလွန်မြောက်တာပုဂ္ဂိုလ်တ attva မရှိတော့ဘူးလို့လွန်မြောက်သွားပြီတဘောကြလားနောက်ကပုဂ္ဂိုလ်တ attva တွေးတော်ခြင်းကိုပဲဒဂရမတို့မရှိတော့ဘူးလေပုဂ္ဂိုလ်လေးလားတ attva လေးလားယောက်ျားလေးလားမိန်းမလေးလားလို့အလောက်ခံမှနေတော့ဒီတွေးတော်မဟုတ်ဘူးဘယ်တော့မှမလာဘူးတဘောကြကြပါဗျာအဲ့ဒီကဲတော့မလာလို့ရှိရင်ဒါဒကာရမတို့ဒီသာသနာမှတော့ဘယ်မှမရှိတော့ဘူးမိတ္တဖြစ်သွားပြီဥက္ကမောင်ရမှန်ပါပါဘယ်လိုဆိုကြပါမိတ္တဖြစ်သွားပြီအဲမိတ္တဖြစ်သွားပြီမိတ္တဖြစ်သွားပြီဆိုတာသိသိချာချာသူဒီနိဗ္ဗာန်မှတပါဘယ်မှမသွားတော့ဘူးဆိုတာမြဲသွားပြီလို့မှတ်လိုက်ပါမှန်ပါပါရှင်းမလားရှင်းပါနိဗ္ဗာန်မှတပါဘယ်မှမသွားတော့ဘူးဘယ်လိုပါဆိုတာသာလုံးဝမရှိတာသိကြတယ်ဆိုတဲ့အဓိပ္ပာယ်မျိုးကိုပါသွားတယ်လို့ဒကာရမတွေရှင်းရှင်းလင်းလင်းမှတ်ထားပါ။မှန်ပါဗျာ။ဘယ်နှချက်ရှိတော့နှချက်ရှိတော့ပြီနော်။ဘုခမောင်ယုံမှားခြင်းကိုလွန်မြောက်တာတစ်မျိုးနော်။မှန်ပါဗျာ။တွေးတော်ခြင်းကင်းတာကတစ်မျိုးပဲ။ပုဂ္ဂိုလ်တ attva ရဲ့လို့တွေးတော်ခြင်းရှိသေးရဲ့လား။ရှိပါဗျာ။နောက်ကြတော့ကိုယ်ဉာဏ်နဲ့မှတခါဥပဒနာလောက်ခွင့်ထင်ထိုင်ပြီးဒီကလာကြည့်နေတဲ့အခါကြလို့ရှင်။အိုးစိတ်ထဲမှာရဲတင်းတင်းကြီးဖြစ်လာတဲ့ဒကာဓမ္မတို့။တောတပံပုဂ္ဂိုလ်မှာရဲတင်းတင်းကြီးဖြစ်လာ။ဘယ်လိုဖြစ်လာ?ရဲရဲတင်းတင်းကြီးသူ့ဟာသူဖြစ်လာတယ်။ဘယ်လိုများရဲတင်းတင်းဖြစ်လာပါလိမ့်မလဲလို့ဆိုတော့ဝေတာရိဇပတ်တော်ရဲညင်းတော့ရောက်ตุญญาณน่ะตูโกบะตะคาเร่เฮ้ยบรูก็บาเปาะเปาะปุคคตัตตวะဆိုတဲ့ဥစ္စာဒီခန္ဓာထဲမှာလုံးဝကိုမရှိဘူးဆိုတဲ့ဥစ္စာကိုရေတင်းတင်းတော့သူဆုမဲ့ချက်မှန်ပါဗျာသူကသူရေတင်းတင်းပါတော့ဆုမဲ့ချက်ပါဗျာปุคคตัตตวะလုံးဝမရှိဘူးเนาะမှန်ပါဗျာသူကိုယ်တိုင်မြင်လို့မရှိတာမှန်ပါဗျာသူကိုယ်တိုင်မြင်လို့ปุคคตัตตวะမရှိတာကိုသူကိုယ်တိုင်မြင်လို့ရေတင်းတင်းปุคคตัตตวะမရှိဘူးလို့ပဲတဖြစ်ချက်ဘုက္ကမောင်ဆုံးဖြတ်ချက်ချလိုက်ပါအဲ့ဒါကဝေတာရိစ္ဆပတ်တော်ရှင်းမလားရှင်းပါပြီဘုက္ကိုယ်တိုင်ရဲ့တင်းတင်းဆုံးဖြတ်ချက်ချပါတယ်ဆိုတဲ့ကောဂျာဝန်ကြရှိသေးလားမရှိပါဘူးအဲ့ဒါသောတာပန်ပုဂ္ဂိုလ်အမြင်လို့ဘုန်းကြီးတရားဓမ္မတွေမှတ်ထားကြမှာမှန်ပါပါတပည့်သာနာမရှိတော့ဘူးနော်မှန်ပါပါဤတဖြစ်လို့လဲသူသည်နိဗ္ဗာန်မှတပါဘယ်မှမသွားတော့ဘူးလို့သေသေးချာချာဥပအောင်လို့မှတ်ဖို့ပဲမှန်ပါပါဒါဖြင့်ကျွတ်တို့အလံကရမရဒီမြင်ရအောင်ချွတ်တလို့ရတော့မယ်မှန်ပါပါဗျာဒီမြင်မခဲမှာဘူးဆရာကောင်းနဲ့လည်းတွေ့နေတာပဲခန္ဓာကိုယ်ညာနဲ့လည်းမျိုးလုံးမှိတ်ပြီးညာနဲ့ဆိုင်ပြီးစိတ်ဓာတ်လေးတွေနဲ့ပြက်ဓာတ်လေးတွေမှတ်တပါဥက္ကမောင်ဘာတွေ့ကြမလဲဘာမှမရှိပါဘူးဘာမှမရှိတာကိုအော်ဖြစ်တာမှတပါပြက်တာမှတပါဝေဒနာကြည့်လိုက်ကြံလေဝေဒနာမဟုတ်ပါဘူးဖြစ်တာနဲ့ပြက်တာပဲမှန်ပါဗျာစိတ်ကြည့်လိုက်ပြန်ဖြစ်တာနဲ့ပြက်တာပဲဖြစ်တာနဲ့ပြက်တာလေးပဲရှိနေတော့ဩပုဂ္ဂိုလ်တ attva ဆိုတာလုံးဝမရှိဘူးကိုညာနိုင်ကြည့်လေမရှိလေမှန်အဲ့ဒီလိုညာမှန်မှန်ဟစွာသောညာကြီးရလာတဲ့အခါကျတော့ဝေသာရိစ္ဆပတ်တော်တဲ့ပုဂ္ဂိုလ်မရှိတ attva မရှိရဲရဲတင်းတင်းသူ့စိတ်ထဲဆုံးမဲ့ချလိုက်မှန်ပါပုဂ္ဂိုလ်မရှိရဲရဲတင်းတင်းဆုံးပြည့်တဲ့အဲရဲတင်းတင်းဆုံးပြည့်တဲ့ချနိုင်တာဒီအဲ့ဒါဘယ်လေးပါးကပိတ်တဲ့သောတာပန်ပုဂ္ဂိုလ်ကြီးအမြင်กว่าသစ္စာပရပိုက်ကိုဟောနေတာသစ္စာပရပိုက်ကိုပါဒနာမရွှေ့တာဒါကြောင့်မရွှေ့တာပဲဟိသဘောကျကြပါလားကျပါပါဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေကဘုန်းကြီးပြောထားတဲ့တရားဒီရောက်အောင်ကြီးနေတိုင်းဟောနေတာပဲဒကာဓမ္မတို့ပရိစ္ဆေကဖြစ်ပေါ်လာတဲ့ခြေစမ်းခြေစမ်းခြေစမ်းဆိုတာပုဂ္ဂိုလ်တ attva ရေခိုင်းတာမဟုတ်ဘူးဗျာဟုတ်လားဒ
ကိုကြားရတဲ့ကိစ္စကိုလည်းကံကလည်းရှိသေးလားလို့ဆိုတော့ဘယ်နဲ့ဖြေကြ။အင်းဒါပုဂ္ဂိုလ်လားတတ္တဝါလားငါလားသူလားလို့မဲတဲ့အခါကြားရစိတ်ပေါ်ပြီးကြားရစိတ်ပြတ်တာရှိတာပဲ။ပုဂ္ဂိုလ်တတ္တဝါကိုဟုတ်ကဲ့လား။ဟုတ်ပါပါ။စိတ်ပါလို့ဆိုနေပေါ်တယ်ပုဂ္ဂိုလ်ဟုတ်သေးရလား။ဟုတ်ပါပါ။စိတ်ပါလို့ဆိုနေပေါ်ယောက်ျားလားမိန်းမလား။ဟုတ်ပါပါ။အင်းကြားရစိတ်ပေါ်ပြီးကြားရစိတ်ပြတ်တာပဲရှိ။မနက်ပါဘာရှိသေးလဲအဲ့ဒါနေတိုင်းဟောနေတာကသောတာပန်တရားကြီးဟောနေတယ်သဘောကျလားမှန်ပါဗျာနေတိုင်းဟောနေတာပါပါလေသောတာပန်တရားဟောတာအဲခင်ဗျားတို့ကစူးစူးဆိုင်ဆိုင်သာလုပ်ကြားတဲ့စိတ်ကလေးတွေကလည်းစင်ကြားပြီးနားထဲမှာပဲဖြစ်ပြီးနားထဲပြက်တယ်နားနဲ့စိတ်ကလေးနှကောင်းနဲ့ပဲပေါ်ပြီးနှကောင်းနဲ့မှာပဲပြက်သွားတယ်စားတဲ့စိတ်ကလေးလျားလျားမှာပေါ်လျားလျားမှာပဲပြက်တယ်ရားရရနဲ့ကောင်းတဲ့စိတ်ကလေးကကိုယ်ပေါ်မှာပေါ်ကိုယ်ပေါ်မှာပြက်ကျန်တဲ့စိတ်ကလေးကဝန်းထဲမှာပေါ်တယ်ဝန်းထဲမှာပဲပြက်စီးသွားတော့အော်ဒါဒီကားလို့ဆိုလို့ရှိရင်ပုဂ္ဂိုလ်ပြတ်တာလည်းမဟုတ်ဘူးတတ္တဝပြတ်တာလည်းမဟုတ်ဘူးငကုတ်ကပုဂ္ဂိုလ်တတ္တဝပေါ်ရမှာမဟုတ်ဘဲနဲ့ပုဂ္ဂိုလ်တတ္တဝပြည့်เสียလို့သေးလားမလို့ပါဘူးပေါ်တဲ့ကောဒကာရမတွေသိတဲ့အတိုင်းဝိညာဉ်နဲ့ခန္ဓာပေါ်လားမလို့ပါဘူးပြတ်တော့ဘယ်လိုပြတ်မလဲဝိညာဉ်နဲ့ခန္ဓာပြတ်တယ်ဗျာဝိညာဉ်နဲ့ခန္ဓာပြတ်တော့ကောပုဂ္ဂိုလ်ပြတ်တာလားတတ္တဝပြတ်တာလားမဟုတ်ပါဘူးဝိညာဉ်နဲ့ခန္ဓာပြတ်တာမလို့ပါဘူးဖြစ်တော့ကပေါ်တော့ကောဝိညာဉ်နဲ့ခန္ဓာပြတ်တာပြတ်တော့ကောဝိညာဉ်နဲ့ခန္ဓာပြတ်တာအဲ့ဒီလိုဒကာရမတွေညာထဲမှာရှင်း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 ပြီးကြလားဟေးလူကပဲယောက်ျားရှိတယ်မိန်းမရှိတယ်လို့ပြောပြောကိုယ်တန်တန်ပေါ်လာတဲ့တရားတွေမှာကြည့်လိုက်တဲ့အခါကျလို့ရှင်ရုပ်တွေကြည့်လိုက်ပြန်လဲရုပ်ဟာဖြစ်ပြဲတွေ့တာပဲမှန်ပါဗျစိတ်ကြည့်လိုက်လည်းဖြစ်ပြဲတွေ့တာပဲအနန္တဘာလုံးပေါ်ရကြည့်လိုက်ရှံဘာတွေ့ဖြစ်ပြဲဖြစ်ပြီးပြတ်တာမှတော့ဘာရှိသေးလဲဘာမှမရှိတော့ဘူးအိုးဒီဥစ္စာပုဂ္ဂိုလ်တ attva ဆိုတာရှင်စစ်ညာပြောတာသာမရတာကိုယ်တဏ္ဍာမှာဖြင့်တကယ်ဉာဏ်နဲ့ဝေဖန်ကြည့်လိုက်တဲ့အခါကျလို့ရှင်ရဲ့တင်းတယ်မှာပုဂ္ဂိုလ်တ attva မရှိဘူးလို့ကိုယ်ဉာဏ်နဲ့ဆုံးဖြတ်ချက်ချလို့ရှင်ဖြင့်ဒါသောတာပန်တို့ဤဆုံးဖြတ်ချက်ချတာပါပဲရှင်းမလားရှင်းပါအဲဒီလိုချနိုင်တဲ့အခြေအနေရောက်လို့ရှင်ဖြင့်ဘုန်းကြီးတို့ဓမ္မတွေဘုရင်မမေးနေနဲ့ငါသောတာပန်တည်တာပဲလို့ဆုံးဖြတ်ချက်ချတာဒါသာသနာတော်ကမရွှေ့တဲ့အလုပ်ကပါပါတဘောပါကြပါပါသာသနာတော်ကမရှိပါဘူးပါဗျာနမောလို့ရှင်ဒီဘုရားကြောင့်ကဘုရားကနတ်ဖြင့်နွားသားရဲ့ဘုရားဖြစ်ပြောင်းပြောင်းပါပြောင်းပါဗျာပြောင်းနိုင်မလားပြောင်းနိုင်ပါသူတယ်မလဲသေလုံးပြောင်းနိုင်မယ်ဆိုတော့သေချာတယ်နော်ပြောင်းပါဒီဘုရားကငွေနဲ့တော်ကောင်တန်ရစင်ကြောင့်တော်ကောင်မပြောင်းနိုင်ဘူးလားပြောင်းနိုင်ပါဗျာအဲ့ဒါဒီအလုပ်ဝိပဿနာရှေ့ပြေးအလုပ်မရှိသေးလို့မတ်ဆိုင်တဲ့အလုပ်ကိုမလုပ်သေးသေးကာလပတ်လုံးဒကာရမတို့စိတ်မအေးရသေးဘူးလို့ဆုံးဖြတ်ချက်မှန်ပါပါဘုရားဘယ်လိုဆုံးဖြတ်ချက်စိတ်မအေးရသေးဘူးလို့ဆုံးဖြတ်ချက်ပါငါဒီအသက်လည်းကြီးလာပြီစိတ်အေးစရာလည်းတကွာမှမပါသေးဘူးငါဒီသေကံလည်းနေပြီစိတ်အေးစရာလည်းတကွာမှမရှိသေးဘူးဒါနေ့တိုင်းဒကာရမတွေတွေးစမ်းပါအဲ့တော့ဘုရားကိုငါဒီသေကံလည်းနေပြီစိတ်အေးစရာလည်းမရှိသေးဘူးငါဒီယောဂဝေဒနာထူပြီစေးเสียရတယ်ကောမှမရှိသေးဘူးခနဲ့အမြင်နေမရသေးစိတ်မေးရသေးဘူးပေါ့မေးရဘူးခမောင်ရိပ်မိဘူးရိပ်ပါတယ်အဲ့တော့စေးเสียရရှိအောင်လှုပ်ထားဖို့အလုပ်ဟာခင်ဗျားတို့လူတိုင်းအလုပ်ဖမ်းမဟုတ်လားဗျာမှန်ပါပါဗျာအခုမှမလာကြစားလက်ခစားစေးเสียရရှိတဲ့အလုပ်သူလုပ်ဖြတ်ဘာလှုပ်ထားတော့လို့မေးလို့ရှိရင်အိုးပင်စင်လှုပ်ထားတယ်ကျုပ်ကိုယ်နဲ့ငွေလေးနဲ့စုငွေဖြစ်နေထားတယ်ဒါစေးเสียလှုပ်ထားတဲ့ရာကြီးပဲမဟုတ်ဘူးလားမှန်ပါပါဗျာအင်းကုန်းတယ်ပိုင်းကလည်းငွေလေးပို့လာတယ်တိုက်ကလေးဝယ်ထားမယ်အဲစိတ်လေးဝယ်ထားရွှေလေးဝယ်ထားမယ်အင်းဒါပါတော့အကြောင်းမြင်တဲ့ကဒါစေးရတာပေါ့စေးရလောက်ထားရတယ်လောက်ထားလဲခင်ဗျားတို့ဝတရားလောက်ပါမလောက်ပါနဲ့ဆိုလို့လဲဘုန်းကြီးများကလည်းမကန့်ဝတ်ပါဘူးသို့တော့လောကီမှာစေးရရှိသလိုလောကုတ်တရားဘက်မှာစေးရရှိဖို့ကပိုးပြီးရေးကြီးကြီးပါဗျာမကြီးဘူးလားကြီးပါဗျာဒါဖြင့်ဒကာရမတို့အဲ့ဒီစေးရကဘယ်လိုလောက်ထားမှာတော့ဆိုတော့ဓမ္မကြည့်လိုက်လို့ရှင်ဖြင့်ပုဂ္ဂိုလ်တ attva မရှိဘူးရဲတင်းတင်းကိုဆုံးဖြတ်ချက်ချနိုင်လောက်လှုပ်ထိုင်စေးရပြီလို့မှားမှန်ပါပါရှင်းမလားရှင်းပါပါပုဂ္ဂိုလ်တ attva မရှိဘူးဓမ္မတွေကြည့်လိုက်ရခန္ဓာကိုယ်တွေကြည့်လိုက်ရင်အဖြစ်တန်နဲ့ပြတ်တာပဲရှိတယ်ပုဂ္ဂိုလ်တ attva ဘယ်လိုရှာရှာမရဘူးဘယ်လိုပြောလို့မှလဲကို့မှာယုံကြည်မရှိတော့ဘူးရဲတင်းတင်းပဲပုဂ္ဂိုလ်တ attva မရှိတာသေချာတယ်ကြောက်ခင်ဗျားတို့ညာထဲမှာဆုံးဖြတ်ချက်ကြထားလို့ရှိရင်ဖြင်းတာစေးရလှုပ်ပြီလို့မှားလိုက်မှန်ပါပါပါဘာမှငွေတွေပဲစုနေရတာမဟုတ်ပါဘူးညံကြီးလာတာကိုဆိုပါသည်မှန်ပါဘူးတဘောပါကြဗလားအဲ့တော့ကိုသုံးဏဘက်ကရဲရဲတင်းတင်းဆုံးဖြတ်ချက်ချတာကိုပုဂ္ဂိုလ်တ attva လုံးဝမရှိဟုရဲရဲတင်းတင်းဆုံးဖြတ်ချတာကိုဝေသရိစ္ဆာပတ်တော်ရဲနဲ့ဖြစ်သူရောက်လာတယ်မှန်ပါဗျာရှင်းမင်းတော့ပါဦးတော့
ကောင်းပြီဒါဖြင့်ဒကာရမတို့လေးခုမြောက်ပြင်းနှတ်ထပါဘူးတဲ့တသတ္တဗာမဒီလေးစိတ်ရှိပါတယ်တဲ့အခုတရားနာပေးကလည်းနေကြတဲ့ခွင်းတို့ဒကာရမတွေအားလုံးပဲဟောခွင်းကြီးကဟောအဲဓမ္မတို့ပုဂ္ဂိုလ်လည်းမရှိဘူးသတ္တဝါလည်းမရှိဘူးနော်ပရိစ္ဆာသမုပ္ပါဒါရှိတယ်ခန္ဓာ၅ပါးသာရှိတယ်ဒုက္ခသစ္စာသာရှိတယ်လို့ဒကာရမတွေနေရင်လို့ကြားကြမကြဘူးလားကြားပါဘူးအဲပြိဿသမုပ္ပါအကြောင်းကျိုးသာရှိတယ်ဆိုတော့လည်းကြားရဟုတ်ပါဘူးအဲဒီအကြောင်းကျိုးမှာအကြောင်းနဲ့ခန္ဓာ၅ပါးပဲကျိုးလည်းခန္ဓာ၅ပါးပဲလို့ကိုမသိကြဘူးလားသိပါဘူးဒါဟောလို့ပြီးတာဘူးဗျာဟုတ်ပါဘူးအဲနောက်ကြလာပြန်တော့လဲဒကာရမတွေဒီအကြောင်းကလည်းဒုက္ခသစ္စာပဲဖြစ်တယ်လည်းဒုက္ခသစ္စာပဲပြတ်တယ်လည်းဒုက္ခသစ္စာပဲအစရှိနေဆရာဘုန်းကြီးကဟောပြန်တော့လဲဟုတ်ပါတယ်ဗျာဒါတွေကဒုက္ခသစ္စာကြီးပါပဲဆိုတော့ဘုန်းကြီးပြောတာနဲ့ဗေဒဂာရမတွေကနားရည်တွေတော်ဝမှန်ပါဘူးမဝကြဘူးလားဝပါတယ်နားရည်တွေကွန်ဝပြီးဒီကလာနေတော့ရွာထဲမှာခင်ဗျားတို့ချင်းပြောကြတဲ့အခါဩပုဂ္ဂိုလ်သတ္တဝါဆိုတဲ့ဥစ္စာမရှိပါဘူးစစ်တော့လည်းတလောက်တော့နာဘာဝနေပါတယ်ခင်ဗျားတို့လည်းဖြေထုတ်နေကြတာပဲမှန်ပါဘူးအဲပရိစ္ဆာသမုပ္ပါပဲရှိတယ်အကြောင်းကျိုးပဲရှိတယ်ခန္ဓာငါးပါးပဲရှိတယ်အဲတော့ဆုံးမိကြဒုက္ခသစ္စာပဲရှိတယ်အစရှိနေတဲ့ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ပြောတာညာနဲ့ခင်ဗျားတို့ညံလုပ်ပြီးပြောနေတာတပည့်ကြ။ဟုတ်ပါဘူး။ဆရာသမားကြီးပြောတာညာနဲ့ကိုယ်ပိုင်ညံလုပ်ပြီးပြောနေကြပါတယ်။မှန်ပါဘူး။အဲ့ဒီတော့ကိုတဲ့အပရပြင်းရှောတဲ့တပားသောသူနဲ့စက်နေတယ်။ဘုန်းကြီးနဲ့စက်နေ။မှန်ပါဘူး။ဘုန်းကြီးနဲ့တရားဓမ္မတွေညာနဲ့သွားစက်နေ။မှန်ပါဘူး။မစက်ဘူးလား။စက်ပါတယ်။ဘုန်းကြီးပြောတာကတရားဓမ္မတွေကမှတ်ပြီးဒီကလာနေတာနဲ့ဆိုတော့ဘုန်းကြီးပြောတာနဲ့တရားဓမ္မတွေမှတ်သားမှုနဲ့ဆက်ဆက်ပြီးဒီကလာနေတယ်။မှန်ပါဘူး။ဒါဖြင့်သူများပါကလမ်းဆုံးနေသေးတယ်မှန်ပါဗျာတပည့်ကြတပါဗျာဘယ်လိုပါလဲသူများပါကလမ်းဆုံးနေကောင်းပြီဒါဖြင့်သူများပါကလမ်းဆုံးပြီးဒီကလာသူတပားနဲ့စက်နေသေးတယ်ပေါ့ဗျာဒါဖြင့်မှန်ပါဗျာဟောပြောသောပုဂ္ဂိုလ်နဲ့ဒကာဓမ္မတွေအသိဉာဏ်လေးသိညာလေးနဲ့ဟာဥပါရဉ္စီဆက်ဆက်နေသေးတယ်မှန်ပါဗျာသူ့ပိုင်လို့ဆုံနိုင်မလားဆုံနိုင်ပါဗျာအဲ့တော့အပရပြေရှောဆိုတာကသူတပားနဲ့မစက်ကိုယ်ကိုယ်တိုင်ကိုပဲတဲ့ဘုရားပြောတာကိုမမယုံပဲနဲ့သူကပြောတာဟာလည်းပြောတာတခြားကိုယ်အမြင်ကကိုယ်အမြင်တခြားသူကပြောတာကတော့ဖြင့်ဟုတ်ပါရဲ့ယုံနန္ဒရှိတယ်ဖြစ်ပြက်သာရှိတယ်ဒုက္ခသစ္စာသာရှိတယ်ဆိုတော့သူကပြောတာလည်းကြားဖို့ပါတယ်ကိုယ်တိုင်စုံစမ်းစစ်ဆေးပြီးခန္ဓာမှာရှိလိုက်တဲ့အခါကျလို့ရှိရင်လေသူကနဲ့မဆက်ဖဲနဲ့ကိုယ်အမြင်နဲ့ဆက်ပြီရှင်းမလားရှင်းပါရဲ့သူတော်ဘာနဲ့မဆက်ဖဲနဲ့ကိုယ်တိုင်မြင်နေသွားပါပါဘုရားကိုယ်တိုင်မြင်နေသွားလို့ရှင်းဖြင့်အပရပြေရှောတပါးတော့အကြောင်းမရှိတော့ဝေးတဲ့သူ့မှာဆရာလည်းမလို့တော့ဘူးဆရာလည်းပြောဆိုနေတဲ့စကားလည်းမဟုတ်တော့ဘူးသူ့ကိုယ်တိုင်မြင်ပြီသူ့ကိုယ်တိုင်ဆုံးဖြတ်ချက်ချတယ်ဖြစ်လေတော့ကြောင့်ငါဘုရားသာသနာတော်မှတပါးတော့သာသနာတော်မရွှေ့တော့ဘူးဆိုတော့မှန်ကြီးပါပဲမှန်ပါဘူးယုံနာမရှိတယ်မှန်ဘူးမှန်ပါဘူးအဲပရိစ္ဆာသမုပ္ပါဒ်ရှိတယ်မှန်ပါဗျာအဲဒီပရိစ္ဆာသမုပ္ပါဒ်တစ်ခုလုံးကလည်းဒုက္ခခန္ဓာသာဆိုသောကြောင့်အဖြစ်လဲဒုက္ခအပြစ်လဲဒုက္ခသာရှိတယ်ဆိုတော့လည်းမှန်မှန်လားမှန်ပါဗျာဒါကဘုန်းကြီးပြောလို့လည်းမှန်တယ်တရားဓမ္မတွေနားထောင်လို့လည်းမှန်တယ်ကိုညာနဲ့ကိုရှုပြီးမှန်ပါစေဆိုတာလေးတိုးလိုက်ပြန်တယ်မှန်ပါဗျာတပည့်ကြမှန်ပါဗျာကိုညာနဲ့ကိုရှုပြီးတော့မှန်ပါအဲဒီအမှန်ရလို့ရှိရင်တော့ဖြင့်တရားဓမ္မတို့ဘူးမပြောခြင်းနေပြောခြင်းပြောကိုကိုယ်တိုင်သောတာပန်တည်တာသိကြပြီလို့ဆုံးပြေချာတာသောတာပန်တည်ပုံကိုဘုခင်မောင်ရဘုရားကသစ္စကပရပိုက်ကမဲလို့ဖြေရှာတာမှန်ပါဗျာတပည့်ကြရပါဘူးဘုရားမဲတာသစ္စကပရပိုက်ကမဲလို့အရှင်ဘုရားသာဝနာကကိုတော်တွေဟာလူတွေဖြစ်စေအဲရန်နေဖြစ်စေဘယ်မှမရွှေ့တာပြောစမ်းပါဦးဖျက်ဆိုဒီအမြင်กว่าပြောတာမှန်ပါဗျာရှင်းမလားရှင်းပါဒါဖြင့်အမြင်ပန်ရလို့မရွှေ့တာပေါ့မှန်ပါဗျာဒါဖြင့်အမြင်မှန်ဆိုတဲ့ဥစ္စာကြီးပြောတာတရားနဲ့တည်းမပြီးပါနဲ့ကိုယ်တိုင်အမြင်မှန်ရအောင်ကြိုးစားပါဆိုတဲ့အသေးပဲကိုဘုရားဟောပြန်တာပဲမှန်ပါဗျာတပည့်ကြရှင်းပါအပရပစ္စယောတပည့်တော်အကြောင်းကိုမရှိရဘူးတပည့်တော်အကြောင်းဆိုတော့ဆရာပြောတဲ့အကြောင်းနဲ့ဆရာပြောလို့သိရတဲ့အခြေအနေမျိုးဒီမရောက်စင်းနဲ့မှန်ပါဗျာဘာလို့ဆရာပြောတာပဲနောက်ကိုယ်တိုင်ကြည့်တော့ကိုယ်တိုင်ဆုံးမြတ်တဲ့ချနိုင်တဲ့အခြေအနေရအောင်ရှင်းကြပါစေလွင့်ကြပါစေဆိုတာအထူးရေးကြည့်တယ်လို့မှတ်စမ်းပါမှန်ပါဗျာဆရာသမားပြောရတာတော့အမှန်ပြောလို့ဥပဒေနဲ့လည်းအမှန်ကြားတာတော့အမှန်ပါပဲမှန်ပါဗျာဒါမှားတယ်လို့ဆိုတာမဟုတ်ပါဘူးမှန်ပါဗျာတို့တော့ခင်ဗျားတို့ဆုံးမြတ်တဲ့ချဖို့ပိုရေးကြည့်မှန်ပါဗျာ
မြတ်ရှိဘယ်နဲ့ကိုယ်တိုင်ဆုံးဖြတ်တဲ့ချရာကိုယ်တိုင်ဆုံးဖြတ်တဲ့ချရာမှာဒီကိုညာဟာသောတာပတိဒါကသောတာပန်ပုဂ္ဂိုလ်ညာဖြစ်လာတာဟုတ်ဗျာမှန်ပါဗျာကိုယ်တိုင်ဆုံးဖြတ်ကြအောင်ရှာသေးလို့ရှိရင်သူတော်ဘဲတဲ့သင်ညာမှာလမ်းဆုံးနေတယ်မှန်ပါဗျာကိုယ်ပိုင်ညာမှာလမ်းဆုံးတာဟုတ်ပါရဲ့မှန်ပါဗျာဒါဖြင့်ဒကာရမတို့ခန္ဓာကိုယ်ကိုယ်ရပြန်ကြည့်သိချာကြည့်သောတာပန်ဒီကိုယ်ကသိခဲရင်တယ်လို့ခင်ဗျားတို့အောက်မေ့ပြီးမနေနဲ့ရှိပြီကလားစိတ်ကလေးပေါ်လာလိုက်ကြည့်လိုက်အင်းဖြစ်ပြီပြသွားတာပဲအင်းဖြစ်ပြီပြသွားတာပဲဘာလို့ကြည့်လိုက်ကြည့်လိုက်အဲကိုယ်တဏ္ဍာမပေါ်လာတဲ့ဓမ္မလေးဖြည်းဖြည်းပြတ်တာမှတော့ဘာလို့ဘာမှမတွေ့ပါဘူးတွေ့ပါဘူးသိချာဉာဏ်နဲ့သာကြည့်နော်ဉာဏ်နဲ့ကြည့်တဲ့အခါကျတော့ဩပထမကတော့ဖြစ်ပြက်ဆိုတာသူများပြောဘူးအခုတော့ဖြင့်ဘယ်လိုကြည့်ကြည့်ဒါမှတော့ဘာမှမရှိပါလားလို့ဒါမှတော့ဘာမှမရှိပါလားသူများပြောမဟုတ်ပါဘူးကိုယ်တိုင်မြင်ပါတော့ရှင်ဒါတော့တပိုင်းအမြင်သာမှတ်ပြလိုက်မှန်ပါဗျာရှင်းမလားရှင်းပါဗျာဘုရားအမြင်ပါလိုက်တပိုင်းပါဗျာအဲဒါကဘုမတ်တွေဘာတွေဒီပြီးနောက်ကိုယ်တိုင်းစစ်ဆေးတဲ့စစ်ဆေးလုံးလို့သေသေးချာချာမှတ်ပါမှန်ပါဗျာ။ဒီများပြောတာကငါတတ္တဗံဒီပါတယ်ဆိုတော့ဥက္ကမောင်ကရမယုံနဲ့မှန်ပါဗျာ။မယုံနဲ့တော့ကိုယ်ကိုယ်တိုင်းရဲရဲနဲ့ဖြစ်တော့လေရောက်ပါမှာမှန်ပါဗျာ။သူတော်စကားတွေဟာကိုယ်ကပထမတော့မှတ်သားထားတယ်။မှတ်သားထားတဲ့အချိန်ကိုယ်ပိုင်ဉာဏ်နဲ့ကြိုက်တော့ဩဒီဥစ္စာတွေကလည်းရှင်ပင်သူတော်ဘာပါ့ဗျာမလန်းဆုံးတာမဟုတ်ဘဲနဲ့ကိုညာနဲ့ကိုပဲဆုံးဖြတ်ချက်ကိုယ်တိုင်ချလိုက်လို့ရှိရင်သတ်တာပါမယ်ရှင်းမလားရှင်းပါကိုညာအမြင်နဲ့ဘုရားကိုဆုံးဖြတ်ချက်ချရမှာမှန်ပါပါအဲ့ဒီလိုဆိုလို့ရှိရင်ဖြင့်တဲ့ဒီပုဂ္ဂိုလ်ဒီကားလဲဆိုလို့ရှိရင်သမတ္တနိဒါရမမဖောက်မပြန်ဘဲနဲ့ဥပါရဲမြဲပေါ်တဲ့မှန်ပါပါဘယ်တော့မှလည်းဖြောက်တယ်ဘယ်သာသနာမှလည်းမပြောင်းတော့ဘူးတဲ့မှန်ပါပါနိဗ္ဗာန်မှတကားလဲဘယ်မှမသွားတော့ဘူးမှန်ပါပါရိပ်မိကြဒါပြန်ရခုဟုတ်ကဲ့မောင်လေးမျိုးပါလားလေးမျိုးပါဗျာတိဏ္ဍဝိရိကိတ်သောဆိုတဲ့ဥစ္စာတစ်မျိုးမျိုးပါဝိကတကတံကတော်ဆိုတာကမျိုးပါဝေသရိစ္ဆပတ္တောဆိုတာမျိုးပါအပရပိစီရောဆိုတာမျိုးပါအဲ့ဒီလေးမျိုးဟာတဲ့ဒကာဓမ္မတို့တဏ္ဏပြည့်စုံနေပြီခြုံမှဖြင့်တထုသာသနေဝိရတိဘုရားသာသနာဆိုတဲ့ဘုရားသာသနာဆိုတာကမလေးရံဖိုးလေးရံနိဗ္ဗာန်ဆိုတဲ့ကိုယ်ကတော့တရားမရှိဘူးလားပဲရှိပါရဲ့အဲ့ဒီမှာတည်တော့တာပဲကဲဘယ်မှမသွားတော့ဘူးတဲ့သူဘယ်သူကခေါ်လို့ဘယ်သူကဘာနဲ့ဖျားအောင်ဖျားအောင်ငွေနဲ့ဖျားအောင်ဖျားအောင်ငါးပါးယုံကာမဂုဏ်နဲ့ဖျားအောင်ဖျားအောင်သူတော်တို့မပြောင်းတော့ဘူးကဲမှန်ပါဗျာပြောင်းကုန်ပြောင်းဦးတဲ့မှန်ပါဒီဟာလေးကိုဆုံးဖြတ်ချက်မှချနိုင်သေးလို့ရှင်းရင်ကိုယ်တိုင်ဆုံးဖြတ်ချက်မှချနိုင်သေးဘူးဖြစ်ပြီးပြက်တာလေးတွေဟာသူများလို့ပဲရှိသေးတယ်ကိုညာနဲ့မှပြန်မရှင်းမလင်းဖြစ်နေသေးလို့ရှင်းရှင်းလင်းအောင်လုပ်ပလိုက်အဲရှင်းအောင်လုပ်ပါလေမရှင်းမလန်းပြနေသေးလို့ရှိရင်ကိုယ့်ကိုယ်ကိုလည်းစဉ်းစားလိုက်။အော်ငါငရေမျိုးစိမကုံတိုးလို့မရှင်းတာ။မှန်ပါဗျာ။ဥက္ကမဘယ်လိုဆုံးရချင်လဲ။ငရေမျိုးစိမကုံသေးလို့ရှင်းတာ။ငရေမျိုးစိမကုံသေးလို့ငါငါတကူတေချာရှုပ်လိုက်တဲ့အခါကျတော့ဆုံးမြတ်ချက်ကမကြသေးဘူး။ဆိုတော့စူးစူးဆိုက်ဆိုက်သာပေပြီးဒီကလာရှုပ်လိုက်တဲ့အခါကျလို့ရှင်းဖြင့်ပြမှုပြမှုမှာတပတ်ပုဂ္ဂိုလ်တ attva ဆိုတော့ဘယ်လိုရှားရှားသူ့ကိုမတည်ဘူးသူများပြောတဲ့ပုဂ္ဂိုလ်ဟာအဲအပြောပုဂ္ဂိုလ်တာရှိတယ်ကိုညာနဲ့မှပြင်ပုဂ္ဂိုလ်ဖြစ်တ attva ဖြစ်နေညာနဲ့ဝင်းကိုမလာတော့လာရဲ့လားမလာပါဘူးဒါအလုတ်ဖွင့်ဝင်တဲ့အချိန်ဆိုတာနော်မလာပါဘူးဥက္ကမဘယ်အချိန်မှာလဲအလုတ်ဖွင့်ဝင်တဲ့အချိန်ပါအလုတ်ဖွင့်ဝင်တဲ့အချိန်ရင်ပြောတာအိမ်ကနေလိုက်တာညီမပဲအန္တမပဲဒါမောင်မဲဒါကိစ္စမရှိပါဘူးဒါကတော့အပေါင်းပညာအောင်ပြုတာကိုဗျမလာပါဘူးကိစ္စမရှိပါဘူးတဲ့ဒါကိုဆိုတာမဟုတ်ပါဘူးအလုတ်ဖွင့်ဝင်တဲ့အချိန်မှာရဲရဲထင်းထင်းသူတို့ကပြောတာညာနဲ့မဟုတ်ဖ ೇನೆ ကိုညာတဲ့တဲ့ကိုဆုံးဖြတ်ချက်ချလို့ဩတကယ်တမ်းကိုပဲသိချပြီတကယ်တမ်းကိုအမှန်ပါပဲသူတို့ကပြောနေမဟုတ်ပါဘူးကိုတိုင်းကိုဒီတိုင်းဆုံးဖြတ်ချက်ချလို့ရှိရင်တော့ဒါသောတာပန်အဖြစ်ဖြစ်တာမှန်ပါပါသူကရင်းမိပါလားရင်းမိပါဘူးအဲ့တော့အခုဒီကရမတို့ယုံမှားခြင်းကိုလွန်မြောက်တာရဲ့ဟုတ်လားတွေးတောခြင်းကင်ပုဂ္ဂိုလ်တ attva ရှိလေသလားလို့တွေးတောခြင်းကင်တာရဲ့ရဲရဲတင်းတင်းဆုံးဖြတ်ချက်ချတာရဲ့သူတော်ပြောတာတွေကိုလုံးဝကြည့်မဆိုင်ဖဲနဲ့ကိုယ်ကိုယ်တိုင်ဆုံးဖြတ်ချက်ချတာရဲ့မှန်ပါဘူးတပည့်ကြီးလေးချက်နဲ့ညီလို့ရှိရင်ဖြင့်ဘုန်းကြီးတကယ်ဓမ္မတွေဟာသမတ္တနိဒာဓမ္မလို့မှတ်လိုက်မှန်ပါဘူးမဖောက်မပြန်ဘဲနဲ့နိဗ္ဗာန်မြဲဖို့မှန်ပါဘူးဘယ်လို့ပါပါဘာမှကြောက်မနေနဲ့တပည့်ကြီးလားဘာဆင်းရဲဆင်းရဲတာလည်းမကြောက်နဲ့လားအဲ့ဘာချမ်းသာမှလည်းမကြောက်ချမ်းသာမှလည်းဝမ်းမသာနဲ့တော့ဒီပြားတွေအပေါ်တွေပဲဆိုတာအကုန်ဆုံးမြဲချပြီးဒီကလာဩသူတော်ကောင်းမြတ်ရနာအစ်စ်
ခုနပါးကဝန်းနဲ့ပြည့်သွားတာကြောင့်ဆင်းရဲသူဟာရဏာအစ်ရောက်တဲ့ပုဂ္ဂိုလ်မျိုးလူချမ်းသာဖြစ်သူဥက္ကမောင်သေချာရောက်သွားပြီမှန်ပါဘူးတပည့်ကြလားမှန်ပါဘူးဒါသေးတာသုဒ္ဓဆရာကပညာရှိတဲ့ဥတ္တပ္ပဆိုတဲ့သူတော်ကောင်းရဏကိန်းပေါ့မှန်ပါဘူးအဲဒီကစမှာလူချမ်းသာဖြစ်တယ်မှန်ပါဘူးအခုလူချမ်းသာဆိုတာတကယ်တော့မှမင်းကြောက်ရသခုကြောက်ရဟမ်မှန်ပါဘူးအင်းတော့ကြောက်ရတာဖြစ်စ
ရဏမစစ်သေးတော့သူ့ကြောင့်ဘူးวะမှန်ပါဗျာရဏမစစ်တော့သူ့ကြောင့်ဘူးဗျာရဏဆိုတော့ယတိဇနေတိရဏဆိုတဲ့အတိုင်းရဏဆိုတဲ့ရတိန်နှစ်သက်ခြင်းကိုဇနေတိဖြစ်စေရမယ်လို့ဆိုတော့သူ့အတွက်နဲ့ဝမ်းမှန်မြောက်နေရမှာအခုတော့သူ့အတွက်ကြောင့်ပူးကြီးနေရမှန်ပါဗျာမှန်တယ်တိုက်ရှိတိုင်မိလောက်မှာဆိုးနေမှန်ပါဗျာအိရှိရင်ဟောအဲကုန်ရှိရင်ဟောကုန်နေမဆုံးမှာဆိုးနေရဟောဒါဘာကြောင့်မာရင်တော့တစ်သက်ခြင်းကိုဖြစ်စေနိုင်သလားဆိုတော့နှစ်သက်ခြင်းမဖြစ်စေနိုင်လည်းပြန်အပူတောင်ပေးနေသည်မပေးဘူးလားပေးပါဗျာဒီကုန်ရောက်လာတဲ့ကအင်းတက်နှမ်းသွားရင်လည်းတော်သည်ကြနှမ်းသွားခက်ချီရဲ့မလာဘူးလားလာပါဗျာအဲလာရဆိုတဲ့ကဒါယရဏဟုတ်ကဲ့လားဟုတ်ပါဗျာအဲအခုလောကကြီးထဲမှာယရဏသတိမရှိသေးလို့ဥပါဦးမှတ်လိုက်စမ်းပါဟုတ်ပါဗျာအခုခဏက၄ချက်မြင်တဲ့ပုဂ္ဂိုလ်ကြက်မှာယရဏသတိဖြစ်သွားသရသီလသုတ္တဆရာကပညာဟိရဝတ္တပဆိုတဲ့ဥစ္စာတွေကသူတော်ယရဏခန္ဓာဘာပြည့်စုံပြီးဒီကလာနေတဲ့တည်းသူဟာဘယ်တော့မှမဆင်းရဲဘူးမှန်ပါဗျာတပတ်ကြလားမှန်ပါဗျာကောင်းပြီဒါပြန်ဒကာဓမ္မတို့ခင်ဗျားတို့ယနေ့ပြောလာတာဆရာဖုန်းကြီးဒီအထူးပဲကြီးဆိုင်ပြီးတော့ပြောတယ်ဆိုတော့လည်းသိပါလိမ့်မယ်မှန်ပါဗျာအဲ့ဒါဒီပြောတာကိုအသာထားပါတဲ့ခင်ဗျားတို့အိမ်ကြတာလုတ်ဖြစ်အောင်လုတ်ပါလို့ခရီးပေးလိုက်မှန်ပါဗျာအခုဒီမြင်လင်းနဲ့လျော်အောင်ပေါ့ဗျာမှန်ပါဗျာခန္ဓာကိုယ်ကြည့်လိုက်စိတ်ကလေးပေါ်လာတာကြည့်လိုက်အင်းဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ဝေဒနာပေါ်လာတာကြည့်လိုက်တချို့ကလည်းရုပ်ကလေးပေါ်လာတယ်အင်းပူတယ်အေးတယ်အဘူရုပ်အေးကလေးပေါ်လာတာကြည့်လိုက်ပူရုပ်ကလေးလည်းပူပြီးပြတ်သွားတာအေးရုပ်ကလေးလည်းအေးပြီးပြတ်သွားတာပဲဝေဒနာလေးကလည်းတော့ကြာကြာဝေဒနာဥစ္စာဆိုရတယ်တော့ကြာကြာတော့ပြတ်သွားတာပဲအင်းဘယ်နှောင်းဟာငါတို့သူတို့ယောက်ျားတို့မိဘတို့ငါနာရသူနာရငါစိတ်သူစိတ်ရှိသေးရဲ့ရှိပါဘူးအင်းဘာလို့ရှိနေတုန်းဆိုလို့ရှိရင်ဖြင့်ဓမ္မဖြစ်၍ဓမ္မဖြစ်၍တပည့်ကြဘာရှိ၏ဓမ္မဖြစ်ဓမ္မပြတ်အင်းဓမ္မဖြစ်ဓမ္မပြတ်တာပဲရှိတယ်ဆိုတော့ဓမ္မရန်ကြီးဓမ္မတစ်ခုရှုပ်ပြီးဓမ္မတစ်ခုပေါ်တာပဲဥပါဝင်ဒီပြင်ဘာရှိသေးမရှိပါဘူးဗျာဘယ်ပုဂ္ဂိုလ်သတ္တဝါရှာလို့ရသေးမရပါဘူးဗျာဩပုဂ္ဂိုလ်သတ္တဝါဆိုတာအခုဆရာဘုန်းကြီးကလည်းဟောလိုက်ကိုရင်ကြီးတော်လဲဒီတိုင်းတွေ့ရပါတယ်လို့ဆရာဘုန်းကြီးဟောတာ ਨੇ ကိုရင်ကြီးတော်လဲဒီတိုင်းပဲဆိုတာပြန်ဒါပြန်ဟုတ်ပြီလို့သာနောက်ကသေးချာဆုံးရချက်ချလို့ရှိလို့ရှင်ဒါသောတာပန်ပဲမှန်ပါတပည့်ကြရှာပါဗျာကောင်းပြီဒါဖြင့်ဒကာရမတို့အမတန်လေးရကြတယ်အမြင်မှန်ပဲဆိုတာသဘောကျပါလားဒါအမြင်မှန်တော့မှန်ပါဗျာဒီနေ့ဘာဟောနေတယ်လဲလို့မေးလို့ရှိရင်ဖြင့်မနေ့ကဥပက္ခဏညာကမဲ့ညာကူးတော့သောတာပန်တည်သွားတာကိုဟောပြတာဖြစ်လေသောကြောင့်သောတာပန်ပုဂ္ဂိုလ်ကိုဟာကိုဖြစ်တယ်မဖြစ်တယ်ကိုဟာကိုအဆုံးမြတ်ချက်ချနိုင်တယ်လေးချက်ကိုဟောနေတာမှန်ပါဗျာသဘောပါကြသောတာပန်ဖြစ်ပြီးတော့ဒီလေးချက်ဟာကိုဉာဏ်နဲ့မှဖြင့်ရှင်းရှင်းလင်းလင်းဖြေရမယ်ဥက္ကမောင်ရမှန်ပါဗျာပုဂ္ဂိုလ်တ attva မရှိဘူးလို့ယုံမှခြင်းကိုလွန်မြောက်ရမယ်မှန်ပါဗျာပုဂ္ဂိုလ်တ attva လုံးဝမရှိဘူးလို့တွေးတောခြင်းနဲ့ကင်းရမယ်မှန်ပါဗျာပုဂ္ဂိုလ်တ attva လုံးဝမရှိဘူးလို့ရဲရဲတန်းတန်းနဲ့ဆုံးမဲ့ချက်ရမယ်မှန်ပါဗျာပုဂ္ဂိုလ်တ attva တွေကလည်းဆိုလို့ရှိရင်ဖြင့်တဲ့သူကပြောတဲ့ဉာဏ်နဲ့မရှိတာမဟုတ်ဘူးကျုပ်ကိုယ်တိုင်သိပြီးမရှိတာလို့လဲဆုံးမဲ့ချက်ရအောင်မှန်ပါဗျာအီလေးချက်နဲ့ညီလို့ရှိရင်ဖြင့်မနေ့ကဥပဒနာဉာဏ်ကမဲ့ဉာဏ်ကူးသွားလို့တကယ်သောတာပန်တည်သွားတဲ့ပုဂ္ဂိုလ်မှာဒီဉာဏ်လေးခုဒီဘယ်ချိန်ကြည့်လိုက်ကြည့်လိုက်ပေါ်တာပဲမှန်ပါပါဘုရားသဘောပါဗလားမှန်ပါပါဒါဖြင့်ဒီဉာဏ်လေးခုတော့အရေးကြီးတဲ့ဘယ်ရှာတွေ့မလဲမှန်ပါပါသဘောပါရင်တော့မှန်ပါပါကောင်းပြီဒါဖြင့်ဒကာရမတို့ဒီဉာဏ်ရောက်ဖို့ရခဲရင်သလားမခဲဘူးလားဆိုတော့ဥက္ကမောင်စဖြေကြည့်စမ်းမခဲရင်ပါဘုရားရှုကြည့်ပါဗျာမှန်ပါပါရှုကြည့်ပါဒကာရမတို့ခန္ဓာကိုယ်ကမှရှုကြည့်ပါစားခြင်းလည်းစိတ်ကလေးပေါ်လာတယ်ရှိသေးရဲ့ရှိပါဘူးပေါ်ပြီးပြသွားတာဘယ်အောင်ငါတော့နာဟုတ်သေးရဲ့လားမဟုတ်ပါဘူးဘယ်ဟုတ်လို့စားခြင်းနဲ့စိတ်ပါလို့ဆိုနေတဲ့ဥစ္စာစိတ်ဆိုတာဝိညာဉ်နဲ့ခန္ဓာပေါ့မှန်ပါပါဝိညာဉ်နဲ့ခန္ဓာပြည့်ဝိညာဉ်နဲ့ခန္ဓာပြည့်တာပဲမှန်ပါပါနာပါသေးလားမှန်ပါပါရောလိုက်တာဆိုတော့ဒုက္ခဝိညာဉ်လေးပေါ့မှန်ပါပါအဲဒီနေရာမှာပဲချုပ်သွားတယ်ဆိုတော့ဘယ်အောင်ငါပါမှာဒုက္ခဝိညာဉ်ပေါ့ဒုက္ခဝိညာဉ်ပြည့်တာရှိတာမှန်ပါပါ
လေးလေးတိုက်လို့အေးလိုက်တာဆိုတော့အေးတဲ့ဒုက္ခဝေဒနာလေးကပေါ်တာပဲမှန်ပါဘူးအင်းဒါကြတော့ဘ ᱹ လူပြက်သွားတာလေဒုက္ခဝေဒနာအေးတဲ့ဒုက္ခဝေဒနာကဒီနေရာမရှိတာပဲအင်းဝေဒနာဖြစ်ရဝေဒနာပြက်တာပဲရှိမှန်ပါဘူးဗန်ပုဂ္ဂိုလ်သတ္တဝါပါသေးလားမှန်ပါဘူးအဲ့ဒီလိုကြည့်ပဲဒကာရမတွေကဝေဒနာဖြစ်ရဝေဒနာပြက်တာပဲစိတ်ဖြစ်ရစိတ်ပြက်တာပဲရုပ်ဖြစ်ရရုပ်ပြက်တာပဲဒီလိုကြည့်ပဲညာထဲမှာရှင်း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 မိတ္တကလာနေမယ်ဆိုလို့ရှိရင်ဖြင့်ဩတကယ်ကိုยุบมาเสียแล้วไม่รู้บาผู้ตื้อต่อเสียแล้วไม่รู้บาผู้เย่ๆตินๆเว้ยปกติตัตวะไม่ရှိผู้ဆိုတော့หนีผู้บาเว้ยสุภาพยาตันญาณเนี่ยแล้วไม่หุบต่อบาผู้โกไรเนี่ยตีชาบาพี่ดีเล็กเจ็ดสกา3หน่ายอ่ะมันครับครับตบจักล่ะครับดีเล็กเจ็ดสกา3หน่ายเลยရှင်ผู้นี้ธรรมะเนี่ยไอ้หมันเนี่ยแหละผิดเตลุเอาไม่บามันครับไอ้หมันเนี่ยแหละตื้อตอนนี้ဒီတိုင်းကပေါ်လာတာညာနဲ့တူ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 ပြီးဒီကရနေကြမယ်ဆိုရင်ဘာမှဝင်လေးစရာလုံးမဟုတ်ဘူးဆိုတော့ဆုံးမြဲချပါဘာလို့ဥရတိုင်းတိုင်းလုံးပြာယောက်ျားရေမိန်းမရေရောဗျာနေလာဒီမှာမဟုတ်ပဲပဲဒီလိုနှောင်းကွန်းနဲ့ပြီးသွားတာပဲနှောင်းကွန်းတက်ဖို့ပဲရည်ရှိတယ်နှလုံးနဲ့တက်သွားရင်ပြီးတာပဲနှလုံးနဲ့တက်သွားတယ်ဆိုဝေဒနာပေါ်တာဝေဒနာပေါ်တယ်လို့ပြီးလိုက်နှလုံးနဲ့တက်ပြီတပတ်ကြဒါကဝေဒနာပေါ်တာဝေဒနာပေါ်တာလေးကိုကြည့်ပြီးဒီကလားဇဝေဒနာပေါ်တာပဲလို့ဆိုတော့နှလုံးသားကမတည့်သေးဘူးလားတည့်ပါဘူးငါရိုက်တာဆိုတော့နှလုံးမှားမှန်ပါဗျာသဘောကျဒါရင်နှလုံးသားတည့်သွားတော့ဝေဒနာပေါ်ရင်ဝေဒနာပေါ်တယ်လို့သိတာနှလုံးမတည့်မှန်ပါဗျာစိတ်ပေါ်ရင်စိတ်ပေါ်တယ်လို့သိလိုက်တာနှလုံးမတည့်မှန်ပါဗျာနှလုံးမတည့်လို့ရှင်းဖြင့်ယောနိသောမန္တိကာရဖြစ်တော့ဘို့တဲ့နှလုံးသားတည့်ပြီးလို့ရှင်းဖြင့်ဒီတရားလေးကနောက်ကအနိစ္စဖြစ်ပြီးပြက်တဲ့သဘောလေးအနိစ္စညာလိုက်ဖို့ရဥက္ကမောအလွယ်လေးကျန်မှန်ပါပါဗျာပေါ်တော်လာနှလုံးသွင်းတွေ့ပေစီပြက်တဲ့အနိစ္စညာနောက်ကအလွယ်လေးလိုက်လာတာမှန်ပါဗျာဒါပြန်ဘာအရေးကြီးပါလိမ့်မလဲပေါ်တာပေါ်တာကိုနှလုံးသွင်းတဲ့ကိုအရေးကြီးတယ်ဘယ်လိုပါလိမ့်ပေါ်တာကိုနှလုံးသွင်းတဲ့ပေါ်တာကိုနှလုံးသွင်းတော့ဝေဒနာပေါ်ရင်ဝေဒနာကပေါ်တယ်လို့မှတ်စိတ်ပေါ်ရင်စိတ်ပေါ်တယ်အဲစိတ်ပေါ်တယ်လို့မှတ်ပါတဲ့ဒကာရမတို့အဲ့ဒီကဲတော့မှတ်တာတော့နှလုံးသွင်းကတဲ့သွားပြီရှင်မဖြစ်တရားကပဲဥက္ကမောဟောသွားတာမှန်ပါပါနှလုံးသွင်းတော့ဝေဒနာပေါ်တယ်ဆိုတော့ဝေဒနာပေါ်ပြီးဒီတိုင်းနေမဲ့တရားလားဗျာဟုတ်ပါဗျာပြက်မဲ့တရားမဟုတ်လားဟုတ်ပါဘူးဝေဒနာပေါ်ပြီးတော့ဉာဏ်နဲ့ကြည့်လိုက်ဝေဒနာပြက်သွားပြီဆိုတော့ဘယ်ပုဂ္ဂိုလ်သားတို့ကရောသေးလားမရောပါဘူးရောကြာကိုပါသေးလားမပါပါဘူးစိတ်ကလေးပေါ်လာတယ်ဆိုတော့နှလုံးနဲ့တည့်ပြီမှန်ပါဘူးအင်းပြက်သွားတယ်ဆိုတော့ဘောရကဓမ္မတို့အနိစ္စဉာဏ်ဝန်းမလားဘူးဒါပြန်ပထမနှလုံးနဲ့တည့်လို့ရှိရင်နောက်ကဥပဒနာဉာဏ်အမှန်ဖြစ်တယ်မှန်ပါဘူးဥပါအောင်ပါတယ်ဥပဒနာညာထူးလိုက်နေလို့နှလုံးသွင်းတဲ့လို့ရှင်ဥပဒနာညာသိကြတာပဲနှလုံးသွင်းကငကိုကမတဲ့ဘူးဆိုလို့ရှင်ဥပဒနာညာမလိုက်နိုင်ဘူးမှန်ပါပါတပည့်ကြဒါကြောင့်ယောနိသဘိက္ခုမနတိကရတော်အနုပ္ပနာယကုသလာဓမ္မဥပိသန္တိဥပ္ပနာယဘာဝနာပါရိပုရိင္ကေသန္တိဖေကဒေရှာဟောတဲ့ငုတ်တို့မှာနှလုံးသွင်းတာတဲ့လို့ရှင်ကွာမဖြစ်သေးတယ်မဖြစ်ရမယ်ကွာဖြစ်ပြီးသားမဲ့ဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ပွားများခြင်းခဏခဏပွားများနေတဲ့အချိန်တွေရောက်လာတော့မှကွနှလုံးသွင်းတဲ့ဘုပဲအရေးကြီးတယ်မှန်ပါရှင်းကြပါလားရှင်းပါဒါပေါ်လာတဲ့ဓမ္မကိုပေါ်လာတဲ့ဓမ္မကိုသူ့နာမမပေးခြင်းထားပါတော့စာမတက်လို့နာမမပေးခြင်းထားပါတော့မှန်ပါအော်ဒါဓမ္မလေးပေါ်ပြီဓမ္မလေးပြတ်တယ်ဆိုကြိုက်ပါပြီမှန်ပါစာတက်မှနာမကပေးတတ်တယ်ဟုတ်မှန်ပါစာမတက်တဲ့ဘုကနာမပေးခြင်းလို့မရပါဘူးမရတော့အော်ဒါလေးဟာဓမ္မလေးပေါ်လာပြီအဲဓမ္မလေးပြက်ပြီဓမ္မပေါ်လာတယ်ဆိုနှုံးမတက်ပြီမှန်ပါဘူးဥပအောင်ပါတယ်တော့ဓမ္မပေါ်လာတယ်ဘုကမမတက်သေးဘူးလားတက်ပါပါဗျာအဲ့တော့ဒကာဓမ္မတွေအမ်းလျှော်နေလို့ခွန်ကြီးကအားပေးနေရှာတယ်လို့ဆိုရလဲမယူနဲ့အမှန်ပြောနေတယ်လို့ခင်ဗျားတို့ကဆုံးမရချတာမှန်ပါဟုတ်လားမှန်ပါအားပေးနေတယ်လို့ယူလိုက်လို့ရှိရင်ဖြင့်ခင်ဗျားတို့မှပေါ့သွားမှာမှန်ပါဘူးမဟုတ်ပါဘူးတဲ့ဒီဆရာခွန်ကြီးကဟောနေတာကအားပေးနေတာမဟုတ်ဘူးအမှန်ကိုပြောနေလို့ခင်ဗျားတို့ကအမှန်တိုင်းသာကျင့်ဖို့ပဲအရေးကြီးတယ်။မှန်ပါဗျာ။အပေးနေတယ်ဆိုတဲ့ဥစ္စာကဥက္ကမောင်ကြီးကလေးငိုတဲ့အောင်လုပ်တယ်နဲ့တဲတူ။မှန်ပါဗျာ။ဟုတ်ကူလား။ကလေးငိုတဲ့အောင်ခင်ဗျားတို့ကကလေးတွေမဟုတ်ပဲ။သဘောကျလား။ကလေးတွေမဟုတ်ပါဘူးတဲ့အပေးတာမဟုတ်ပါဘူး။ဒီမြန်မာဓမ္မပေါ်လာတယ်လို့သိလို့ရှင်တော်ပါပြီ။မှန်ပါဗျာ။ဘာကြောင့်လဲဆိုတော့ဘယ်နဲ့တဲ့ကဘေးကနေပြီးတော့နာတဲ့သုဗ္ဗဗုဒ္ဓတို့လို့ပုဂ္ဂိုလ်တွေဗျာသူရာမုဋ္ဌာတို့အယသမားတို့လို့ဗျာမှန်ပါသုဘဗုဒ္ဓလူလူတို့တော့ဥက္ကမောင်ဘယ်ကစာပါလိမ့်မလို့ဗျာဘယ်ကဘာသိမလို့ဗျာမှန်ပါပြီပြပါမလားသိပါသိပါဘာလေးပေါ်လာကောင်ဩော်ဒီဓမ္မလေးပေါ်လို့ဓမ္မလေးပြက်တာတော့သိမှာပေါ့ဗျာမှန်ပါပါအဲ့ဒါလောက်နဲ့ပဲတခါတည်းမတ္တနာပိသကလာ
မတ္တပဲသောတာပန်တည်တာပဲမှန်ပါဘူး6နာရပုဂ္ဂိုလ်လည်း6နာရမတ္တနဲ့သောတာပန်တည်တာပဲအဲ့ဒါသူတို့ကပါရမီရဲတော့တည်မို့လို့ခင်ဗျားတို့ကသုံးနေတယ်မွဲလိုက်တယ်လေတည်လို့မှန်ပါဘူးမြူလိုက်တယ်လေရွှဲလို့ရဲတော့မဟုတ်ဘူးမှန်ပါဘူးရိမ့်ပြီဗလားမှန်ပါဘူးရောနေတော်မန္တိကာရမှန်လို့တော့မှတ်လိုက်ပါမှန်ပါဘူးရှင်းမလားရှင်းပါဘူးဒါကခင်ဗျားတို့ကနားရအောင်သူတို့ကရဲတော့တည်တို့ကတော့ကိုယ်လေးမိခဲကနေရေခဲဒီအိုမဲကိုရေဖုံးနေတယ်လို့ခင်ဗျားတို့ကကိုယ့်ကိုသိလျှော့ပြတယ်မှန်ပါဘူးဟုတ်ကလားအိုမဲရေဖုံးနေတယ်ဆိုဘယ်တော့ရေအောင်မှာတော့ရေပါဘူးသဘောပါလားဒါပြန်ငရမတော့ခင်ဗျားတို့ရှော့တဲ့စကားကိုမသုံးနဲ့ရှော့တဲ့စကားကိုမသုံးနဲ့ဓမ္မပေါ်လို့ဓမ္မပြတ်တာသိအောင်လို့ခင်ဗျားတို့လူကလုံးကလည်းသဗ္ဗေဓမ္မအနတ္တလို့ဟောထားတယ်ဘုန်းကြီးရဲ့ဒီဥစ္စာတန်ခါရှင်ပြောတာမဟုတ်ဘူးသဗ္ဗေဓမ္မအနတ္တသဗ္ဗေဓမ္မအနိစ္စသဗ္ဗေသင်္ခါရအနိစ္စဘာဒီတဲ့သင်္ခါရတရားပေါ်ပြီးသင်္ခါရတရားပြတယ်ဟုတ်လားဓမ္မပေါ်ပြီးတော့ဓမ္မပေါ်ပြီးဒါပဲရှိတယ်ဆိုတော့ဥက္ကမနာမပေးနေဘူးလိုသေးလားလိုပါဘူးအဲ့တော့နာမပေးတာကတော့ပရိသမီရပတ္တများစာရပုဂ္ဂိုလ်များမှသာပေးနိုင်တယ်ခင်ဗျားတို့ကနာမပေးမနေနဲ့အဲအခုဓမ္မလေးတစ်ခုပေါ်လာပြီဒီဓမ္မလေးမရှိဘူးနောက်ဓမ္မလေးတစ်ခုပေါ်ပြန်တယ်ဒီဓမ္မလေးမရှိဘူးဒါကိုခင်ဗျားတို့ကသိဖို့အရေးကြီးတယ်သဘောပါကြအဲ့ဒါဓမ္မပေါ်တယ်လို့သိရင်ယောနိသမဏေကာရဓမ္မမရှိဘူးလို့သိလို့ရှိရင်ဥပဒနာညာဒါဖြင့်ယောနိသောမနသိကာရနောက်ကဥပဒနာညာလိုက်ပါဓမ္မပေါ်လာတယ်လို့သိတာကယောနိသောမနသိကာရပုဂ္ဂိုလ်သတ္တဝါပေါ်လာတော့မှမဟုတ်ဘဲဘူးဓမ္မလေးတစ်ခုတိုက်ဆိုင်လို့ရတယ်ရတဲ့ဓမ္မလေးပေါ်လာတယ်ကောင်းတယ်ကောင်းတဲ့ဓမ္မလေးပေါ်လာတယ်ယောနိသောမနသိကာရပဲစားခြင်းနဲ့စားခြင်းနဲ့ဓမ္မလေးပေါ်လာတယ်အင်းဒါလေးကပြတ်သွားပြီလို့သိလိုက်တဲ့အခါကျတော့ဥပဒနာနောက်ကလိုက်လာဒါရင်ယောနိသမဏေကာရရှိလို့ရှိရင်ဥပဒနာကအတည့်ဖြစ်တာပဲယောနိသမဏေကာရရှိသွားတာမတည့်ရင်ဥပဒနာကနောက်ကလိုက်လို့ကိုမရသဘောပါကြဒါပြန်ကဓမ္မတွေအားငယ်စရာရှိရလားမရှိပါဘူးတဲ့ဒါရင်ဒါဖြင့်ကိုယ့်ဟာကိုယ်ယနေ့ပြောကျင်တာကရဲရဲတင်းတင်းနဲ့တခါတည်းပုဂ္ဂိုလ်တ attva မရှိတာဘူးကိုယ်ခန္ဓာထဲမှာမှုန်နိုင်တော့မှုန်ပြီးတော့သိအောင်လုပ်ရမယ်မှန်ပါပါဥက္ကမံတပည့်ကြ။ကြားပါဗျာ။ဘုရားနာကိုခန္ဓာထဲမှာဘုရားတရားကိုပြောပါဗျာ။ငွေနဲ့တော့ငွေပြီးပုဂ္ဂိုလ်တ attva လုံးဝမရှိဘူးလို့ဆုံးဖြတ်ချနိုင်တော့လို့လို့ရှိရင်အဲ့ဒါသတ္တဗာအမြင်တော့သာမှတ်ပါ။မှန်ပါဗျာ။ဘာမှအငယ်ရရှိသေးတယ်မရှိပါဘူး။မရှိတော့ဘူးဆိုလို့ဖြင့်တဲ့ဒါကဒိဋ္ဌိနဲ့ဝိသေကိစ္စပြုတ်ပြီးသားပုဂ္ဂိုလ်ကြီးအမြင်ဟာဒီအမြင်ပဲလို့ဘုရားကသေချာတောင်းခန္ဓာ။မှန်ပါဗျာ။တပည့်ကြပါလားဘာပြုတ်တဲ့ပုဂ္ဂိုလ်ကြီးအမြင်နော်ဒိဋ္ဌိကိစ္စပြုတ်တဲ့အဲဒိဋ္ဌိနဲ့ဝိသေကိစ္စပြုတ်တဲ့ပုဂ္ဂိုလ်ကြီးအမြင်နော်ဒီအမြင်လာပြီလို့ရှိရင်ဒကာရမတို့အခုဒီကဲဒါဖြင့်သောတာပန်ပုဂ္ဂိုလ်သောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်ကြီးအမြင်ဟာသိကြပြီနော်သိကြပါပြီသိကြတော့သူကနေပြီးဒီကာလမနေ့ကဘုန်းကြီးကဟောခဲ့တယ်မျက်နှောက်ကဖိုးလိုက်တယ်ဟေးဖိုးနှစ်ကြိမ်သုံးကြိမ်လိုက်တယ်တမျိုးပြောခဲ့မှန်ပါတယ်ဝိပဿနာနောက်ကလည်းဖွလိုက်တယ်ဟေးမနေ့ကပြောထားခဲ့ပြောတယ်ဇကာဆက်ထားခဲ့တယ်ဇကာဓမ္မတွေသိပြီးသားဖြစ်ပါလေဖြစ်ဘူးလားဖြစ်ပါတယ်မနောက်ကလည်းဖွလိုက်ပါအဲ့ဒါတော့နှစ်ချိန်သုံးချိန်လိုက်ဝိပဿနာနောက်ကတော့ဖွလိုက်ဖွလိုက်အများကြီးလိုက်ဝိပဿနာနောက်ကတော့ဖွလိုက်ဖွစိတ်တွေအများကြီးလိုက်တယ်ဖွစောတွေအများကြီးလိုက်ရှင်းပြီနော်ပြပါမနောက်ကတော့ဖွလိုက်ဘယ်နှစ်ချိန်သုံးချိန်ပဲလိုက်အဲဝိပဿနာနောက်ကတော့အများကြီးလိုက်တယ်ဖိုးအများကြီးလိုက်တယ်ဆိုတော့ဒကာဓမ္မတို့အမှန်တန်ရှင်းတော့ပါပြီတဲ့ဒါဖြင့်ဖိုးဝင်စားတဲ့အတိတ်ပဲလေးနည်းနည်းရှင်းပြပါမယ်နော်ကံခန္ဓာကိုယ်ကိုကြည့်ပါတဲ့ဒကာဓမ္မတို့ခန္ဓာကိုယ်ကြည့်လိုက်တဲ့အခါကျလို့ရှင်းဖြင့်သံတတ်တဲ့ပုဂ္ဂိုလ်မှာဓမ္မဖြစ်ဓမ္မပြတ်တာလေးတွေမတွေ့ပဲဘူးလားအဲဓမ္မဖြစ်ဓမ္မပြတ်တာလေးတွေတွေ့နေတာကကဲဥပအောင်စဉ်းစားတာဘ ᱹ လူအမြင်တော့ဗျာသောတာပန်သောတာပန်ပုဂ္ဂိုလ်မှန်ပါသောတာပန်ပုဂ္ဂိုလ်ဆိုတာသောတာပတိဖွယ်ပုဂ္ဂိုလ်ကိုဆိုသည်ရှင်းပြီနော်သောတာပန်ပုဂ္ဂိုလ်ဆိုတာကသောတာပတိဖွယ်ပုဂ္ဂိုလ်သောတာပတိဖွယ်ပုဂ္ဂိုလ်ကိုဆိုသည်ကောင်းပြီအဲ့ဒီပုဂ္ဂိုလ်ကဓမ္မလေးတွေဖြစ်ပြီးဓမ္မလေးတွေပြတ်တာကိုမြင်တော့တယ်သူပါမြင်ပါလိမ့်ဓမ္မလေးတွေခန္ဓာကိုယ်ထဲမှာဓမ္မလေးတွေပြက်လိုက်ဓမ္မလေးတွေပြက်လိုက်ဓမ္မလေးတွေဖြစ်လိုက်ဓမ္မလေးတွေပြက်လိုက်အဲ့တော့တတဗံပုဂ္ဂိုလ်မြင်နေတယ်မကင်နဲ့မြင်ပြီးဒီကလာနေတော့မြင်ပြီးဒီကလာဒါလေးနဲ့မြင်မြင်မြင်မှတ်တယ်တခါလေတဲ့
ဒီမြင်တာလေးတွေဟာတရားဓမ္မတို့သောတာပန်တိဗိဒါဖြစ်နေတော့ပထမတော့ဒါမြင်သေးတာပဲသူခေါင်းကပြောတယ်လေးချက်နဲ့ပေါ့လေဗျာရဲတဲ့နဲ့မြင်မလားမြင်ပါဘူးမြင်ရင်မြင်ရကနေပြီးဒီကလာသူကတော့တရားဓမ္မတို့ဒါဒုက္ခသစ္စာပဲဒါဒုက္ခသစ္စာကိုပိုင်းခြားတယ်သမုဒယသစ္စာပဲတဲ့ဒါဒီမလားတော့ရှားဆိုဒုက္ခသစ္စာဒီဖြစ်တဲ့ချုပ်ပြီးနိရောဓသစ္စာကူးသွားတာမှန်ပါနိရောဓသစ္စာကူးသွားတော့ဖြစ်ပြကနေပြီးမမပါပဲနဲ့ကူးသွားဒဂရမရဘယ်လိုကူပါလဲဖြစ်ဖြစ်ကနေပြီးဒုက္ခသစ္စာပိုင်းတာနိရသစ္စာမျက်မှောက်ပြုဒီလိုမလာတော့ဘူးသမုဒိယသစ္စာပဲဒီလိုမလာတော့ဘူးသစ္စာလေးရတဲ့နဲ့မလာတော့ဘူးဒါကြတဲ့ဒုက္ခသစ္စာလေးချုပ်ပြီးနိရသစ္စာပေါ်လာတာပဲသဘောကျဒုက္ခသစ္စာချုပ်ပြီးတော့ရတာကောင်းပြီဒုက္ခနိရောဓပေါ်လာဒါနိရသစ္စာဒီကဖို့ဇော်ရပေါ့ဗျာမှန်ပါဘူးဥပဒနာချုပ်သွားပြီဥပဒနာနောက်ကဗာလိုက်လားဖို့လိုက်ဖို့လိုက်လားမလုံးအောင်ပါဘူးဟုတ်ပါအောင်မလုံးအောင်ပါဘူးဟုတ်ပါတယ်နော်ဒါပြန်ဖို့ပဲဖို့ဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတို့ဘာမှသူနဲ့တည့်နေတုံးဆိုလို့အိုးဒုက္ခချုပ်တဲ့နိဗ္ဗာန်နဲ့တည့်နေတယ်ဟုတ်တယ်ပထမဖို့နဲ့လည်းတည့်နေပထမဖို့ချုပ်တယ်ပြန်ဒုတိယဖို့နဲ့တည့်နေတာမှန်ပါဘူးဒါနိဗ္ဗာန်ကအမြဲပေါ့ဗျာမြဲပါဖို့ကတော့အလှဲ့နဲ့ရှင်းနိုင်မလားရှင်းနိုင်ပါဘူး။ဒါနဲ့ဘုရားကနိဗ္ဗာန်ံဖလတ္တ။အင်းဒီဒုတိယလည်းနိဗ္ဗာန်ံဖလတ္တမလားဘူးလား။နောက်တတိယရောနိဗ္ဗာန်ံ။နိဗ္ဗာန်ဤတွေ့နေ။ဒါဖြင့်နိဗ္ဗာန်ဘယ်လောက်ထိအောင်တွေ့နိုင်ကြုံလို့ပြောလို့ရှိရင်အရေးတော့မရှိဘူး။ဟုတ်ပါဘူး။တော့ကြ။နိဗ္ဗာန်ဘယ်လောက်တွေ့ရမှာ။အရေးတော့မရှိအောင်တွေ့လို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့ကနိဗ္ဗာန်တည်းဒါဖလတ္တမှာပါဝင်စားတာလို့တော့မှတ်လိုက်ပြီတော့။မှန်ပါဘူး။ဖို့စိတ်နေနေတော့တာ။မှန်ပါရှင်းပြီနော်ရှင်းပါပြီ။ကောင်းပြီ။နှစ်ပြင်မှာပူရှင်းမတော်ရအောင်သူ။